ဟုတ်အားလုံးပဲစလိုက်အောင်ဗျာဟုတ်ဟုတ်ကဲ့အားလုံးပဲမင်္ဂလာပါခင်ဗျဟုတ်ဟုတ်ကျွန်တော်တို့အဲဒီနေ့ဒါက TGI TF ဟို best ဒါ3ပေါ့နော်3ဆိုတော့ဒီတစ်ခေါက်တော့ကျွန်တော် Android ကိုအဓိကထားပြီးတော့ focus ထားပြီးတော့လောက်တာကျင်ပါတာပေါ့နော်ကျွန်တော်ဒီပွဲတွေကိုလောက်ဖြစ်ရချင်းရွယ်ချက်ပေါ့နော်အဓိကကျွန်တော်တို့ဒီဟိုဟာထဲမှာဟိုဘယ်လိုပြောမလဲတကယ်လက်တွေ့လုပ်ငန်းခွင်နယ်ပယ်တွေကိုရောက်သွားကြတဲ့ developer တွေကသူကဘယ်လိုဖြစ်လဲဆိုတော့ developer တွေကအဲ့ဒီကိုရောက်သွားကြပြီဆိုရင်ဟိုအာပြန်ပြီးတော့ sharing အတွက်လေမရှိကြတော့ platform တစ်ခုမရှိကြတော့အဲ့ဒီ platform ကိုပျောက်နေတဲ့ခါကျတော့ဥမာဘယ်လိုပြောလဲလုပ်ငန်းခွင်မဝင်ခင်ကကြတော့ဟိုတိတဲ့ဟာနဲ့တကယ်လုပ်ငန်းခွင်ဝင်သွားတဲ့တခါတိတဲ့ဟာတွေကအများကြီးပြောင်းလဲသွားတယ်ဟိုဘယ်လိုပြောမလဲအရန်အတန်ပို့ရှိတဲ့သူတို့တူးစီနောက်ပြီးတော့သူတို့ရဲ့ဒီ technique တွေနောက်တစ်ခါ concept တွေသူတို့တွေ့လာကြတယ်အဲ့ဒါကိုပြန်ပြီးဝေမျှဖို့ကြတော့ platform ကမရှိဘူးဖြစ်နေတာအဲ့ဒီ platform တစ်ခုကိုတိဆောက်ခြင်းနဲ့ဟိုရွယ်ချက်အနေနဲ့ဟိုကျွန်တော်ဒီပွဲကိုကျင်းပဖြစ်တာပါအခုဒီပွဲကတော့ဟိုအဓိက main sponsor အနေနဲ့ကအာကျွန်တော်တို့ဒီဟိုဟာပကံ innovation technology ကပေးထားတာပါနောက်ပြီးတော့ကျွန်တော်တို့ကပွဲစီစဉ်တယ်နောက်ပြီးတော့ဒီကနောင်ဟတ်ကတော့ဒါ venue sponsor အနေနဲ့ဟိုပေးထားပါတယ်အဲ့တော့ကျွန်တော်တို့ဒီပွဲလေးကိုဟိုဒါ3ပေါ့ပြီးနောက်ထပ်4နောက်တစ်ခါ5 6 7 8 9 10အဲ့လိုမျိုးဇက်တိုက်ကျင်းပသွားခြင်းပါလေအဲ့လိုမျိုးကျင်းပနိုင်အောင်လေကြိုးစားဟိုကျွန်တော်ကြိုးစားနေတယ်ပေါ့နော်အဓိကနောက်ထပ်နောက်တစ်ဆင့်မှာကျွန်တော်ဗာထက်ထည့်ခြင်းလဲဆိုတော့app showcase လိုဟာမျိုးတွေအဲ့လိုမျိုးပေါ့နော်နောက် application showcase လိုဟာမျိုးတွေထည့်ခြင်းပါလေအဲ့လိုထည့်နိုင်အောင်လေကြိုးစားနေပါလေအဲ့ဒါလေးလဲထပ်ပြီးတော့ကျွန်တော်ကဒီတိုင်းတော့ဟိုဘယ်လိုပြောမလဲပြန်ပြီးတော့ရွေးချယ်ပြီးတော့အဲ့လိုမျိုး3ခုလောက်အဲ့လိုမျိုးစုပေးတာမျိုးတွေလုပ်နိုင်မလားပေါ့နော်ဒါတော့ကျွန်တော်လည်းမပြောတတ်သေးဘူးအခုဒီပွဲတပွဲကျင်းပတာတော့မှဟိုအများကြီးအချိန်တွေပေးပြီးတော့တစ်လလောက်ကြိုပြီးစီစဉ်ရတာမျိုးဆိုတော့အဲ့လိုမျိုးဖြစ်အောင်အထိကျွန်တော်ဟိုစဉ်းစားထားပါတယ်ဟုတ်ကျွန်တော်ဒီနေ့ပွဲကျင်းပတဲ့အစီအစဉ်ကပထမဒီကိုတက်ခံရနေပြီးတော့ပြောပါမယ်ပြီးရင်ကျွန်တော်ဒုတိယပြောမယ်နောက်တစ်ခါတတိယကိုဝေရန်ဖြိုးကပြောပါမယ်အပြောပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဟို lunch break ပေါ့နော်အဲ့ခဏနားမယ်နားပြီးတော့အဲ့ဒီမှာလဲကျွန်တော်တို့ဒီဟိုနေ့လယ်စာအတွက်စီစဉ်ထားတာရှိပါတယ် register လုပ်ထားတဲ့သူတွေအတွက်ပေါ့နော်အဲ့ဒါတော့ဟိုကျွန်တော်တို့ဟို resource limited ဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒါတော့အားလုံးကိုပြည့်ပြည့်စုံစီစဉ်ဖို့တော့နည်းနည်းအခက်အခဲရှိတာတောင်းပန်ပါတယ်ကြိုပြီးတော့ဟုတ်အဲ့တော့အဲ့ဒါလေးပြီးသွားပြီဆိုရင်နောက်တစ်ခါကိုထိန်လင်းရွှေပေါ့နော်ဒီ test နယ်ပယ်မှာတော့သူ့ကိုစေတန်ကော့ဆိုပြီးအတိအများ mystery season ကသူတို့သူကပြောမယ်ပြောပြီးသွားပြီဆိုတော့ကျွန်တော် Android code lab ပေါ့နော် beginner code lab လေးတခုလုပ်မယ်လုပ်ပြီးတော့ဒီနေ့ပွဲကိုအဲ့လိုမျိုးစီစဉ်ဖို့ကျင်းပဖို့စီစဉ်ထားပါတယ်ဟုတ်ပထမဦးဆုံးပြောမယ့်သူကကိုသက်ခိုင်ပါဟုတ်ကိုသက်ခိုင်ဟိုပြောပြဖို့အတွက်ဖိတ်ခေါ်ပါတယ်ခင်ဗျာဟုတ်အားလုံးပဲမင်္ဂလာပါเนาะကျွန်တော်ကသက်ခိုင်ပါအဲငါတော့အဖြစ်ကတော့မမြင်ဘူးကြောက်ထင်ပါတယ်เนาะအဲ့တော့ကျွန်တော်ကဒီနေ့ပြောမှာ Android architecture pattern ပေါ့ဟုတ်ပြောဖို့စဉ်းစားရတာက Android architecture pattern ဆိုတော့သူက architecture pattern က Android မှာ mostly သုံးတာ3ခု4ခုပေါ့နော်နောက်ဆုံး clean architecture နဲ့ဆိုရင်အားလုံးပေါင်း4ခုပေါ့အားလုံးပေါင်း4ခုကိုကျွန်တော်ကတနာရီတည်းနဲ့ဆိုတော့အဲ့ဒါက detail ပြောလို့ကကျွန်တော်အနေနဲ့ကအဆင်မပြေဘူးအပြေဆိုတော့အဲ့တော့audience level ကလည်းအခု go so ဒီကတော့က beginner ပေါ့နော်ဒီအားလုံးအဆင်ပြေအောင်ဆိုတော့အခါကျတော့ကျွန်တော်အနေနဲ့ကဒီ theoretically concept ပြားနားလည်အောင်ရှင်းပြမယ်လို့တော့ကျွန်တော်မျှော်လင့်ထားပါတယ်เนาะအဲ့တော့ဆိုချင်တာကဒီ concept ကိုနားလည်သွားရင်တော့ကျွန်တော်မှာဒီ GF တွေရှိတယ် GF ဆိုတာဒီကျွန်တော်ဟာတော့မဟုတ်ဘူးကို Google က architecture pattern ရဲ့ဟာတွေပေါ့เนาะအဲ့ဒါတွေကိုကျွန်တော်က reference လုပ်ပြီးတဲ့ခါကျရင်ကိုပြန်ကြည့်လို့ရတယ်ပြန်ကြည့်လို့ရရင်အဲ့ concept တွေနားလည်သွားရင် apply လုပ်မယ်ဆိုတော့ပိုအဆင်ပြေမယ်လို့ထင်ပါတယ်အဲ့ဒါကွာဒီကုတ်ကအားလုံးကိုဒီလိုလိုက်ရှင်းပြမယ်ဆိုရင် one session ထဲမှာဒီ3ပတ်တန်ကိုပြောဖို့ကအဆင်မပြေတော့ဘူးအားကြောင့်မလို့အဲ့တော့ဖြစ်စေချင်တာကစာအများကြီးဖတ်ပြတာပေါ့နော်โอเคအဲ့တော့ကျွန်တော်တို့စာပြောမှာပတ်တန်ပေါ့ပတ်တန်ကဘာတွေကိုပတ်တန်လို့ခေါ်တယ်လဲပေါ့နော်ပတ်တန်ဆိုတာက recurring ဖြစ်နေတာပေါ့တစ်ခါတစ်ခါဖြစ်နေတယ်တက်ခါတက်ခါဖြစ်နေဆိုပတ်တန်ပေါ့ဥမာဆိုတော့ကျွန်တော်လိုင်းကားစီးတယ်လိုင်းကားစီးရဆိုရင်ဥမာခုံနေရာရအောင်စူးစမ်းဦးလားစူးစမ်းဦးလေဘယ်လိုမျိုးလုပ်မယ်ဆိုရင်ခုံနေရာရဖို့ပုံများတယ်
အဲ့ဒါ problem solve ပဲဟိုမှာကိုပေးနာလူတယောက်ကိုကထတော့မယ်ဆိုတဲ့ပုံစံမျိုးဟိုမှာဘယ်မှတ်တိုင်ပါလားဆိုရင်သူခေါင်းလေးလှည့်ကြည့်တဲ့ဒါလိုမျိုးအဲ့ဆိုအဲ့လိုလူမျိုးကြီးစီနီးရင်ကိုအိုင်နာကိုသွားကတ်ထားရင်ဒါဖြစ်နိုင်တယ်ဒါ problem solve ပဲเนาะပတန်ဆိုတာဘာလဲဆိုတော့ဒီထက်ခါထက်ခါဖြစ်နေတဲ့ခေါင်းတွေကိုပတန်လို့ပြောတယ်အထက်ခါထက်ခါဖြစ်နေတော့ဘာလို့လဲရလဲဆိုတော့ကိုထက်တော်တဲ့လူတွေကအဲ့ problem တွေအတွက်သူတို့က solution ထုတ်ပေးထားတယ်ထုတ်ပေးရရဆိုတော့ကိုကဒီလို problem တွေတက်လာရင်ဒီလို design problem တွေရှိလာရင်မတော်ကမင်းတို့ကဒီကောင်ကိုသုံးပြီးတော့ရှင်းအဲ့ခါကျရင်မင်းတို့ကပိုကောင်းတဲ့ solution ကိုရအောင် bullet proof solution ပေါ့ဘာကြောင့် bullet proof solution ဆိုတော့ဥလားစီဟိုပြောရမဟုတ်အာကိုရက်တော်တဲ့ကောင်တွေကလှုပ်ထားလို့အဲ့တော့ bullet proof လို့ပြောတာတခြားကကိုရက်တော်တဲ့ကောင်တွေလှုပ်ထားတယ်ဆိုတဲ့အတွက်ကိုကဟိုအားမဆိုင်ဖ ೇನೆ တိတ်ပြီးတာ wave form ဖြစ်ထားတာပေါ့နော် wave form ဆိုတဲ့ဒီပဲကသူကဟို concept အားလုံးကိုခြုံငုံမိအောင်သူကလှုပ်ထားတာเนาะအဲ့ဒါ what is pattern ဆိုတာပေါ့အဲ့တော့ pattern မှာကျွန်တော်တို့ကဘယ်နှမျိုးခွဲလို့ရလဲဆိုတော့၃မျိုးခွဲလို့ရသုံးမျိုးဆိုရင်တော့ဟို low level အောက်ဆုံးညဆိုရင် implementation pattern လို့ခေါ်တယ် implementation pattern ဆိုဥပမာဆိုတော့ကျွန်တော်တို့ကဟို design pattern တစ်ခုရှိမယ်အဲ့ design pattern ကိုဟိုက implement လုပ်လို့ရရင်နည်းအများကြီးရှိဥပမာဆိုတော့ဗျဟို design pattern level လောက်မှာပြောနေဥပမာ PHP မှာဆိုရင် associative array ရှိတယ် JavaScript မှာ associative array ရှိတယ် associative array ကိုတချို့က linked list နဲ့လုပ်မယ်တချို့ကအဆင်ပြေတဲ့ကောင်နဲ့လုပ်မယ်ဘယ်လိုပဲလုပ်လို့ဒါဒီ low level implementation pattern အကုန်နဲ့ဆိုင်တဲ့ pattern ပေါ့နော်အဲ့ကောင်ကြာဟိုအောင်ဆုံးပါဘော။အဲ့တော့ design pattern ကြာတော့ तू ကဘာလဲဆိုတော့ तू ကဟို component တွေရှိတယ်ဗောနော်။ဟိုမှာ Android application တခုဆိုရင် Android application တခုရဲ့ component တွေရှိမယ်။အဲ့ component တသိလေးတွေဗော။ဟိုမှာအပိုင်းတစ်ပိုင်းလောက် DAO ဆိုရင်အော် design pattern လို့ခေါ်လို့ရတယ်။နော်။အဲ့ဒါဆိုတော့ဒါ level တခုဗောနော် responsibility တခုကိုသွားပြီးတော့repository pattern လို့ပြောလို့ရတယ်။အဲ့ဒါဆိုရင်အဲ့ဒါ design pattern ဗော။ design pattern ကြာဘာပြောရလဲဆိုတော့ design နဲ့ပတ်သက်တဲ့problem ကိုရှင်းပြတဲ့အကောင် designပထမတော့ဟိုမှာကျွန်တော်တို့ကapplication ရေးပြီဆိုရင် mostly ကdatabase ကိုသုံးရမယ်ဟို local storage ရှိမယ် internet က storage ရှိအဲ့ဒါ correctly ဘယ်လို structure လုပ်မလဲဘယ်လိုကောင်းအောင်ရေးမလဲဆိုတော့အဲ့လိုကြာရင်ခုနက DAO repository တွေ DAO pattern တွေသုံးလို့ရအဲ့ဆိုရင်အဲ့လိုလုပ်လိုက်တဲ့အခါကျရင်ပို့ပြီးတော့ကိုယ့်ရဲ့ code ကတက် save ဖြစ်မယ် performance လည်းကောင်းမယ် responsiveness လည်းဖြစ်မယ်ဒါက design pattern level ပဲပေါ့အဲ့တော့ပြောစရာရှိတာက architecture level pattern အာကီတကောင်ပြောတဲ့ design pattern ကြီး तू က individual component လေးတွေကိုတော့ handle လုပ်နိုင်တယ်အဲ့ဒါကို तू ကအဲ့ဒါကို design pattern လို့ခေါ်တာနော်ဟိုမှာ data set ဆိုရင် data set လုပ်မဲ့ pattern အတွက်က design pattern ဒါကောင်လည်းလုပ်လို့ရတယ်ဒီ application တစ်ခုလုံးကြီးကြတော့ကျွန်တော်တို့ကအဲ့ design pattern လောက်နဲ့မရတော့အဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ architecture pattern လို့ခေါ်တယ် architecture pattern ဆိုတဲ့အဓိပ္ပာယ်က application တစ်ခုလုံးမှာကျွန်တော်တို့က background တွေကိုဘယ်လိုနေရာချမလဲဆိုတော့အခါကိုပြောတာ structure ရဲ့ဒီကောင်ကြီးက relationship အဲ့ဒါကိုပြောတာကိုကျွန်တော်တို့application sorry architecture pattern လို့ခေါ်တယ် mostly အဲ့ architecture pattern တွေက Android မှာပဲရှိရလားလို့ပြီးတဲ့အခါကျရင်မဟုတ်ဘူးဆိုကျွန်တော်ကျွန်တော်ဖြစ်စေချင်တာကအဲဒါဒီ Android တော့ဖြစ်တဲ့အတွက်ဒါကကျွန်တော်ပြောတဲ့အခါမှာ Android ဟို oriented တော့ပြောမယ်ဒါပေမဲ့ခုပြောတဲ့ architecture pattern တွေဒီတခြား UI framework တွေတခြား web application framework တွေမှာလည်း apply လုပ်လို့ရတယ်။ဆိုရင်ဒီပြာအဲ့ concept ကိုနားလည်ထားမှာဆိုရင်ဥမာ Java EE မှာ Spring လို့ဘာမှသုံးလဲဆိုလဲ MVC တွေကသုံးတာပဲ။ Laravel ဘာမှသုံးမယ်ဆိုလဲ MVC တွေကပါမှာပဲ။ Node ဘာမှသုံးလဲဆိုလဲဒါတွေကပါမှာပဲ။ခုနက Angular လို့ပြောဆိုရင် MVVM တို့ဘာလို့ကပါမှာပဲ။အဲ့တော့ကိုကသိချင်တာကိုပြောချင်တာကဒီ language တွေ framework တွေရွှေ့သွားလဲဒီ concept ကိုနားလည်လဲဆိုရင်ကျွန်တော်ကကောင်းကောင်း apply လုပ်လို့ရတယ်။ဥဒီမှာရှိတဲ့developer တွေရဲ့အဓိကပြဿနာပေါ့ပြဿနာဆိုတော့ကျွန်တော်မြင်နေတာပေါ့ဘယ်လိုလဲဆိုတော့ဒီအဲ့ဒီ design တွေ pattern တွေကိစ္စတွေကိုသူတို့ကအာရုံမစိုက်ဘူးအာရုံမစိုက်ဘူးဆိုတော့မစိုက်ရအောင်မန်းသိရလဲဖြစ်တာပေါ့နော်အဲ့တော့ဟိုဘယ်လိုပြောရမလဲဆိုတော့ကုတ်ကရေးတယ်ရေးပြီးတဲ့ခါကျရင်လှုပ်လှုပ်တယ်ဒါပေမဲ့ဟို structure မကြောက် structure မကြောက်ဆိုတော့ where the file မဖြစ်ဘူး test လုပ်လို့မရဘူး performance အားဖြင့်မကောင်းဘူးsubscription concern မဖြစ်ဘူးအဲ့ဒါဒီဘယ်မှာသွားဝေးဖြစ်တာလဲဆိုတော့ဒီ architecture pattern တွေ design pattern တွေမှာသွားပြီးတော့ဝေးဖြစ်တာအဲ့တော့ဆိုရင်အဲ့ဒီဘက်ကကျွန်တော်တို့ကbutter developer ဖြစ်တော်မယ်ဆိုရင်ကုတ်ကရေးနေရောနည်းကုတ်ကငါကုတ်ကတော့ရေးပြီးငါကုတ်က business logic ကအလုပ်လုပ်ပြီးဆိုတာထက်ဥနာမှာကျွန်တော်ပြောတဲ့ design mind ကကောင်းသလားဆိုတာကိုထက်စဉ်းစားတဲ့
အော်နောက်ပိုင်းကျရင်အဲ developer နေပြီးတော့ blog ဖြစ်သွားမယ်ဆိုတော့ကျွန်တော်တို့ software architect software architect ဆိုရင်ကျွန်တော် architecture pattern တွေမကောက်ဘူး software architecture တွေတစ်ခုလုံး architecture ဆိုတော့ကျွန်တော်ကကျွန်တော်တို့ဒီ architect software architecture pattern ကတော့ code level ပေါ့နော်တချို့အဲ software architect ဖြစ်သွားပြီဆိုရင်ဒီ database ကဒီဒီ scalable လုပ်တဲ့ဟာတွေ load balance လုပ်တဲ့ဟာတွေအဲ software architecture တွေတစ်ခုလုံးကြီးကို handle လုပ်ရလိမ့်မယ်အဲ့တော့အားကြီးအကုန်လုံးကျွန်တော်တို့ကဒီလောလောဆယ်အဲဒီအချိန်လောက်မှာရင်တည်ထားရင်တော့လေ့လာထားရင်တော့ပိုကောင်းတော့เนาะအဲ့တော့ဒီ architecture pattern သုံးတော့မှာသွားဖြစ်က layer architecture တို့ MVC တို့ MVP တို့ MVVM တို့ပေါ့เนาะဟိုမှာ advanced driven architecture တို့ပေါ့လည်းအဲ့ဒါလည်းရှိတယ်အဲ့တော့ဘယ်ပေါ် modify လဲဆိုတော့ကျွန်တော်တို့ကသုံးတဲ့ framework ရဲ့ environment ပေါ် modify တယ်ဟိုမှာလုပ်ကြရမှာသုံးတယ်ဆိုရင်ဒါ advanced driven architecture ကိုသုံးတယ် message passing ကိုသုံးတယ်Android မှာဆိုရင် तू က Android ရဲ့ core system မှာဆိုရင် तू က message passing ကိုသုံးတယ် message passing ဆိုတော့ဥမာ intent ကိုကျွန်တော်တို့ကတခြား stack activity နဲ့လုပ်လိုက်တယ်အဲဆိုရင်ဒါဒီ message ပို့လိုက်တာပဲ operating system အဲ့လိုသွားတယ်အဲ့တော့ message passing လုပ်လိုက်တာဘာကောင်းလဲဆိုတော့ decoupling ကိုဖြစ်စေတယ် decoupling ကိုဖြစ်စေဆိုတော့ဒီပြကတစ်ခုနဲ့တစ်ခုက couple ဆိုတာအတွဲတွေပြောတာနော် decouple ဆိုတာတစ်ခုနဲ့တစ်ခုလုံးဝကြီးချိန်နေတာပဲပြောတာဥမာဆိုပါစို့ဒီ component ကိုသုံးဖို့အတွက်နောက် component လို့အဲဆိုရင်ဒီ component ကိုသုံးဖို့ဆိုတော့ component လုံးနေဆိုရင်နောက် component ရှိတော့မှသုံးရမယ်နောက် component အသေးဆိုရင်ဒါ tightly ကပဲဖြစ်တယ်ဟိုကျွန်တော်တို့က broker receiver တွေပါတယ်ဆိုရင် android မှာရှိဟိုမှာ broker receiver ဆိုရင်ဒီမှာလမ်းနှုတ်လိုက်တယ်ဆိုရင်သူအစဉ်ပြေတဲ့အကောင်အဲ့ဒါကို listen လုပ်ထားတဲ့အကောင်တွေဒီဘာဖြစ်လဲဆိုရင်ဖမ်းလို့ရအဲ့ဒါဒီဘာဖြစ်လဲဆိုတော့ဒီကားပဲလုပ်ထားလို့ဒီကားပဲလုပ်ထားတဲ့အတွက်သူဒီ extensive ပဲအရင်ဖြစ်တယ်အဲ့တော့ကျွန်တော်တို့ကအဲ့ design တွေကိုနားလည်တော့မှသာလဲဘာဖြစ်လဲဆိုတော့ဒီ software တွေဘာရောက်ဒီ set architecture နဲ့သုံးထားလဲဆိုတော့ကျွန်တော်တို့ကသဘောပေါက်ပါ Okay เนาะအဲ့တော့ကျွန်တော်တို့ pattern ကြောင်းတော့ပြောပြီးပေါ့အဲ့ဆိုရင်မေးစရာဘာကြောင့် pattern တွေကိုသုံးလဲပေါ့ဘာကြောင့်သုံးလဲလို့ထင်လဲရှိနေလို့ကြောက်ပါအောင်တယောက်တည်းပြောပါပြင်းလာဟောဘာကြောင့် pattern တွေသုံးလဲဆိုတော့ကျွန်တော်ပြောတယ်ဒီဟိုမှာ engineering ဆိုရင်သူကပတန်ကတကယ်စတာဘယ်ကစလဲဆိုတော့ Christopher Alexander စ Christopher Alexander ဆိုတော့သူက civil engineer ပေါ့ civil engineer ကသူကဒီသူရဲ့တိုက်တာတွေဘေးဒင်းတွေစောက်တဲ့ခါကျတော့သူကဘယ်အဆောက်အဦဆိုရင်ဘယ်လိုပုံစံမျိုးဆိုရင်ဥမာလေဝင်လေထွက်ကောင်းအောင်ဘယ်လိုစောက်အောင်မလဲအထက်မြင့်ဆိုရင်ဘယ်လိုပွားပြအောင်စောက်အောင်မလဲအဲ့အရာတွေကနေသူ formula တော့တွေ့ formula တွေ့တော့ဥမာဟိုပြောရမယ်ဆိုရင်တော့နှလုံးစကားနဲ့ပြောနေနေဘောပဲစကားနဲ့ပြောရင်ကလန်နာကြပါအဲ့လိုပုံစံမျိုးပေါ့ဒါလာရင်ဒီပုံစံနဲ့လုပ်ရင် handle လုပ်လို့ရတာပေါ့အဲ့တော့ခုနကဘာဖြစ်လဲဆိုတော့ကိုကသူတို့ကအဲ့လိုမသိတဲ့လို့လုပ်ထားတဲ့အတွက်ကိုကအဲ့သူတို့ရဲ့ pattern တွေကိုယူသုံးလိုက်တဲ့အခါကျရင်ဘာရလဲဆိုတော့သူတို့မှာရှိတဲ့ expert နော်အတွေ့အကြုံဘုသူဒ scale ကိုကိုကယူသုံးလိုက်တာ ਨੇ အတူတူပဲအဲ့တော့ကိုယ်တိုင် create လုပ်စရာမလိုတော့ဘူးပေါ့အဲ့တော့သူတို့က general guideline ချပေးလိုက်တယ်အဲ့တော့ဘာကောင်းလဲဆိုတော့ software ရဲ့ quality ကောင်းတယ် okay နော်software quality ကောင်းတယ်ဆိုတာကိုပြောတဲ့ခါကျတော့ quality ကဘာနဲ့တိုင်းလဲ software quality ကိုဘာနဲ့တိုင်းလဲကြည်ကြည်ပဲမကြောက်ဘူး။ imagine ပြောပြီးတော့ဘာနဲ့တိုင်းကြ software quality ကို performance ပြီးတော့ maintainability ပြီးတော့ security okay ဟုတ်တော့တကယ်တကယ် software quality လို့ပြောရင်မတော့အများကြီးရှိတော့ major ကိုထပ်ခွဲမယ်ဆိုရင်တော့ तू ကနှစ်မျိုးရှိဆိုတော့functional requirement ပြည့်လည်စေသလား non functional requirement ကိုပြည့်လည်စေသလားအဲ functional requirement ဆိုတော့ software ကကိုလိုချင်တဲ့အတိုင်းလုပ်ရလားဥပမာဆိုပါစို့ short ကတော့အမှန်ဆိုရင် तू ကမဲဖောက်ဝိမယ်လို့ပြောတယ်ပြီးရင်မရှိပါနဲ့ဒုက္ခဒါဆိုရင် तू ကသူ့ရဲ့အဲထပ်ပြောကြမလို့ပေါ့နော်သူ့ရဲ့ functional requirement ပြည့်လည်တယ်ပေါ့ဒါတော့တော့အဆင်ပြေမပြေမသိဘောလေနော်အဲ့တော့တခြား non functional ကြောက်ကတော့ဘာလဲဆိုတော့မမြင်ရတဲ့ user မမြင်ရတဲ့အပိုင်းတွေဥမာ test လုပ်လို့ရသလား test လုပ်လို့ရသလား test လုပ်လို့ရသလားလို့မေးတဲ့အခါကျရင်ဘယ်ကောင်တွေက test လုပ်လို့ရတာလဲဆိုတော့ကျွန်တော် define လုပ်ဖို့လိုတယ်ဟောဘယ်လိုရေးထားတဲ့ code တွေက test လုပ်လို့ရတယ်ဥမာဆိုလို့ isolation ဖြစ်ပြီးတော့ decoupling လုပ်ထားတဲ့ code တွေဒီ test လုပ်လို့ရတယ်အဲ့တော့ decoupling ဆိုတာဘာလို့ပြောရလဲ component တစ်ခုနဲ့တစ်ခုကလုံးဝကြီးဒီ A က B ကိုသုံးနေတယ် B မရှိတော့ရင် A သုံးလို့မရတော့အဲ့လိုဖြစ်နေတာဒီတိုက်လိကပဲဖြစ်နေဟုတ်နော်အဲ့ဒါဝင်တော့ပါလို့ဆိုရယ်ဒီကားဘယ်လေးဖြစ်အောင်လုပ်ပြရအဲ့ဒီကားဘယ်လေးဖြစ်အောင်လုပ်ပြလိုက်တော့ဘာလဲလို့လာလဲဆိုတော့ dependency injection လို့ခေါ်မှုတွေလိုးလောက်အ
အဲ့တော့ဘာကောင်းမွားလဲဆိုတော့ဒီကာဘန်လေးပြတ်သွားပြီဆိုရင်သူ့ရဲ့ dependency ကို inject လုပ်လိုက်တဲ့ခါကျရင်အဲ့ dependency ကို mock လုပ်လိုက်လို့ရတယ်။အဲ့တော့ဒီကောင်တွေကိုဘယ်လိုပြောမလဲဆိုတော့မှာ isolation တခုချင်းစီကို mock လုပ်ပြီးတော့ test လုပ်လို့ရတယ်။ interchange ပဲလုပ်လို့ရတယ်။အခုကျွန်တော်တို့စီမှာဆိုရင်ဒီ computer မှာဆိုရင် port တွေပါလာတယ်။ okay port တွေပါ USB port တွေပါလာ။အဲ့တော့ USB ကောင်ကိုတည်တဲ့ input ထားတဲ့ device တွေဒီသုံးလို့ရတယ်။ဘယ် device လို့mouse ပဲ3 3ဘာပဲ3 3အဲ့ဘာလို့ဆိုဒီကာဘန်လေးလုတ်ထားပြီးတော့ interface တစ်ခုထဲမှာပဲ modify ပြီးသုံးထားလို့အဲ့ဒါဒီဘာဖြစ်လဲဆိုရင် extensibility ကိုရစေ test လုပ်လို့ရလဲလွယ်စေ software ရဲ့ပြဿနာကဘာလဲဆိုတော့ intangible ဖြစ်တယ် intangible ဖြစ်တယ်ဆိုတော့ဒီပဲဖြစ်နေသလိုဖြစ်တယ်အဲပြီးရင် customer ကလည်းပြောချင်သလိုပြောတယ်ပြီးရင် project အပေါ် project manager ကလည်းဒါပြီးရင်နောက်တစ်ခုကထပ်ခိုင်းတယ်အဲ့ဒါပြဿနာဘာဆိုရင်ခဏခဏပြင်ရတယ်အပြဒနာကအခဏပြင်ရဆိုတော့ခုနကအဲ့ဒီဟာကိုလေဒီပြင်လို့ရအောင်သူကအမှပရမတော့တကြောင်းဒီ function ထက်နောက်ပြီးရင်စိတ်ပြောင်းပြီးအဒီ function မဟုတ်တော့ဘူးနောက် function ကိုထပ်ပြီးတော့ပြောင်းမယ်အဲ့ခါကျရင်လေကျွန်တော်တို့က architecture ကြီးတစ်ခုလိုအနေနဲ့အဲ့လိုပြုတ်လွယ်ပြင်လွယ် maintenance လုပ်လို့လွယ်တဲ့ဟာမျိုးဖြစ်အောင်အဲ့ခုနကအ architecture pattern ကိုသုံးလိုက်မယ်ဆိုတော့ခုနက software quality attribute တွေကနေအဲ့ဒါတွေကိုရတယ်ပေါ့နော် okay အဲ့တော့ software architecture တော့ကျွန်တော်ပြောပါမယ်နော်။ဘာလဲဆိုတော့structure ပေါ့ structure ဆိုတာဒီ software ရဲ့ structure ဥမာ robots ဆိုရင်ဘာတွေထားရမလဲ model မှာဘာတွေထားရမလဲ view မှာဘာတွေထားရမလဲ model နဲ့ view တွေဘယ်လို component လုပ်ရမလဲဥမာ caching ကိုဘယ်နှမှာထားရမလဲနော်။ဥမာနောက်တစ်ခုကဒီ asynchronous task ဒီ database ကို application ကို not responding ဖြစ်အောင်ဘယ်လို pattern နဲ့ရေးရမလဲဟုတ်နော်။သူ့ရဲ့ high level ဒီ component တွေခွဲချပြီးတော့ component ချင်းချင်းဘယ်လို connect လုပ်တယ်လဲဘယ်လို relation ဖြစ်တယ်လဲအဲ့ဒါဒီကုနာပါလဲဆိုရင် test လုပ်လို့ရအောင် maintenance လုပ်လို့ရအောင် security ဘိုင်းကကောင်းအောင် performance ဘိုင်းကကောင်းအောင် software quality metric တွေရအစင်ပြအောင်ထိန်းထားတဲ့ principle တွေเนาะ concept ပေါ့ nature ရဲ့ concept ကိုအဲ့ဒါဘာလို့ခေါ်လဲဆိုတော့ software architecture pattern လို့ခေါ်တယ် high level concept တွေပေါ့ high level ဒီ relationship တွေပေါ့အဲ့တော့ပြောစရာကအဲ့ကောင်နေရအသေးလိုက်နာမှာလားလို့မေးတဲ့ခါကျရင်ဒီကောင်နေအသေးတော့မဟုတ်ဘူးreligion တော့မဟုတ်ကိုကြိုက်သလို modify လုပ်လို့ရဒါပေမဲ့ bit framework ကြီးနဲ့ထားလိုက်ရင်တော့ကိုအတွက်ကပို့ပြီးတော့အဆင်ပြေတာပေါ့ဟုတ်ပြီလားဘာလို့လဲဆိုတော့ဥမာတယောက်က android မှာတယောက်က mvp နဲ့ရေးထားတယ် mvp နဲ့ရေးမယ်ဆိုရင်ဘာတွေပါမယ် view တွေပါမယ် personality ပါမယ်ဆိုသိပြီးသား contract တွေပါမယ်ဆိုသိပြီးသားအဲ့တော့အဲ့ဒါကိုတော့တယောက်ကလာလိုက်တဲ့ခါကျရင်သူဒီစီကုတ်ထဲမှာဘယ်နားမှာဘာသွားထည့်ရမယ်ဆိုတာကို where define ဖြစ်ပြီးသားသိပြီးသားအဲ့တော့ခုနကဘာပြောလဲဆိုတော့ programmer ချင်းချင်းကလည်း communicate လုပ်လို့ကောင်းပါတယ်အဲ့တော့ရန်ဖြစ်စာမလို့ပေါ့ဒီမှာဟာဟေးအောင်မင်းကမင်းကိုကြီးကဘယ်နာကဘာဘာထည့်ထားတာလဲဒါဒီနေရာထည့်ကြမလို့ဆိုမှုပြောကြမလို့တော့အဲ့တော့ where define ဖြစ်ပြီးသား communicate ကောင်းအောင်လုပ်လို့ရเนาะအဲ့တော့ android မှာဆိုရင်သူကအဓိကအဖြစ်သုံးတာဟာ3မျိုးပေါ့နောက်ထပ်တစ်မျိုးထပ်ပေါ်တာ clean architecture ဟာရှိသေးတယ်အဲ့ဒါကတဏှာရည်တဲ့ပေရှင်မှာဆိုလို့မသိကြအောင်ဆောင်မျိုးဖိခဲ့ရเนาะMVC ရယ် MVP ရယ် MVVM MVC ကတော့လောစယ်မှာတော့ everyday အနေနဲ့မသုံးတော့ဘူးမသုံးတော့ပေမဲ့ထည့်ထားတဲ့အကြောင်းရင်းကတော့ခုနက MVP တို့ MVN တို့ဒီ MVC ကနေပြီးတော့ evolve ဖြစ်လာတယ်ဆိုတော့ဒီ position တို့ဒီ generation တို့ MVC ကိုထည့်ထားတာเนาะအဲ့တော့ဒါတွေပြောမှဆိုရင်အဲ MVC တို့ MVP တို့ MVVN တို့ဘာလို့ပြောမှဆိုရင်ကျွန်တော်တို့က architecture pattern တွေလို့ပြောလို့ရအဲ့တော့ architecture pattern တွေရှိသေးတယ်ခုနကျွန်တော်ပြောတဲ့ layer architecture တို့ event driven တို့နောက်တစ်ခုကဟိုမှာ plugin system တို့အဲ့ဒါတွေကြတော့ android application development မဟုတ်ဘဲနဲ့တခြား application software development တွေမှာသုံးလို့ရတယ်ဥပမာဆိုပါစို့ operating system တွေမှာဆိုရင် message passing သုံးပြီးတော့ဖြည့်ရှင်းကြ process တွေခုနက communicate လုပ်ပြီး isolate လုပ်ပြီးရှင်းကြအဲ့တော့ကျွန်တော်အဲ့ဒါညားလေတာရဲ့ခါကျရင်ဒီ concept တွေညားလေတာရဲ့ခါကျရင် android application development တွေမဟုတ်ဘဲနဲ့တခြား framework တွေဥမာ react သုံးမယ်ဆိုရင်ဒါဒီ concept တွေလည်းပါမှာပဲ angular သုံးမယ်ဆိုရင် mvvm ကပါမှာပဲเนาะအဲ့ဒါတွေကို apply လုပ်လို့ရမယ်အဲ့တော့ဖြစ်စေချင်တာကတော့ကျွန်တော်ကဆိုပါစို့ဒီလေ့လံ data မဟုတ်ဘဲနဲ့ဒီနေရာတွေက theoretical တွေဖြစ်တယ် concept တွေဖြစ်တယ်အဲ့တော့ဒီ concept တွေနားလည်ဆိုရင်တခြားနေရာတွေမှာ apply လုပ်လို့ရမယ်ဆိုတော့သိစေချင်ပြီးတော့သုံးစေချင်တာအဲ့မှာခုနကဖြစ်လဲဆိုတော့ knowledge ကကျွန်တော်က copy ကုလို့ရနေမို့ဆိုရင်အားလုံးကို from step လက်ပြီးတော့လေလာနေရโอเคเนาะအဲ့တော့ MVC ကဘယ်အစပေါ်လဲလို့ပြောရင်သူက small dot small dot ကြားဘူးလားကြားဘူးလေโอเค small dot ဒီတကယ်တမ်းက first ob ရတဲ့ language လို့ပြောမှာเนาะ
အဲသူ့ရှေ့မှာတော့ similar ရှိတယ် similar ပဲအဲဒါအဲသူကအဲ့လိုနာမည်မကြည့်ဘူး similar တော့ first ob ကိုစပြီးတော့ထုတ်ပေးတဲ့ language ပေါ့နော်အဲ small talk ကဒီ programming language history မှာဆိုရင်တော်တော်အရေးပါတယ်အဲ ob ကို pure object oriented programming ဆိုတဲ့ paradigm ကို ob ဆိုတဲ့ paradigm ဖြစ်လာအောင် small talk ကစလုပ်ပြီးခဲ့တာပေါ့နော်အဲ့တော့သူ့မှာတော့ဘာပါသေးတယ်ဆိုတော့သူ့မှာ gui programming ပါ small talk gui programming ဆိုတာစဉ်းစားကြည့်1980လောက်မှာတော့နတ်မှာလုပ်တယ်လို့မျိုး drag and draw နဲ့သူကသူ့ရဲ့ code system မှာဝင်ပြင်လို့ရတာဆိုရင်တော်တော်ကြီးကိုလမ်းတာ small talk ကိုမြင်ဘူးလားသုံးဘူးလားမိတာအေးပေါ့ငါဆက်ကလာကြောင်းကထားထားအဲ့တော့ one time ရဲ့အမှ Google ဘာလို့မှရှာပြီးတော့ကြည့်ကြည့်1980လောက်တည်းကနေယူတော့အဲ UI နေ drag and draw လုပ်လို့ရတဲ့ကောင်းကြီးပါလာပြီးသား just in time compilation နေမှာပါလာပြီးသား computer science မှာဆိုရင်သူကတော်တော်ကိုဟိုသူကြောင့် advance ဖြစ်ခဲ့တယ်အများကြီးပေါ့နော်အခုသုံးနေရတဲ့ Android တို့ဘာလို့ဆိုရင်ဒီ OOP concept တွေဒီအဲ small talk ကနေပြီးပိတ်ပြီးတော့လာတာပေါ့အဲ့ MVC က small talk ကစတယ်လို့ပြောရမှာနော် model view controller အဲ့တော့ model လို့ပြောရင်သူဘာလဲဆိုတော့ application ရဲ့ data တွေ business logic အဲ့တော့ဒီနေရာမှာ model လို့ထပ်ပြောရဲဆိုရင်တကယ်တမ်းက data လို့ပြောရုံနဲ့မမှန်ဘူးဟောဘာလဲဆိုရင်ဒီ data ကို fetch လုပ်တဲ့ repository DAO ပတ်တန်တွေမှာပါတယ်အဲ့ဒီမှာ model မှာပါတယ်အဲ့တော့တချို့ကဘယ်လိုလဲတမ်းမရဆိုရင် model လို့ပြလိုက်တဲ့ခါကျရင်ဒါဒီ business model တခုကိုပဲသွားမြင်တာရှိတယ်။ဒါဒီတမ်းမရ confusion ဖြစ်တာ။တကယ်တကယ် architecture ဘိုင်းကပြောမှဆိုရင် model လို့ပြောပြီးဆိုရင် model နဲ့ rated ဖြစ်နေတဲ့ operation တွေခုနကျွန်တော်ပြောတဲ့ဒီ network ကနေ first လောက်လာတာမျိုးဟိုဒီ SQL ဒါပဲ SQL like ကနေသွားခေါ်လာတာမျိုး DAO pattern တွေ repository pattern တွေအားလုံးဒီ model အောက်မှာအကျုံးဝင်တယ်။ Okay နော် view view ကကြာကတော့ဘာလို့ဆိုရင်ဥမာ android မှာဆိုရင်ဒီ UI လေးရောက်ကိုပြUI လေးရောက်ကိုပြတာဆိုတာဒီ button တွေဖြစ်ဖြစ် text box တွေဖြစ်ဖြစ် label တွေဖြစ်ဖြစ် list တွေဖြစ်ဖြစ် fragment တွေဖြစ်ဖြစ်အဲ့ကောင်တွေဒီ view ပေါ့ controller ကကြတော့ကတော့ model နဲ့ view နဲ့ကြားထဲမှာချိတ်ပေးတယ်ကောပရမာဆုံးကအဲ့ button ကိုဘာလို့စထုံလဲဆိုတော့တို့က separation of concern လို့ချင်လို့ separation of concern ဆိုတာဘာလဲဆိုတော့ concern ကိုရင်ပြောပြအောင် concern ဆိုကတော့ဘာဆိုရင်သက်ဆိုင်ရာတစ်ခုခု rated ဖြစ်တဲ့ functionality တစ်ခုခုကို concern လို့ခေါ်တယ်ဥပမာကျွန်တော်တို့ကကောက်ရဲဆိုရင် concern တွေခွဲပြီးတော့ရေးတဲ့။အမ UI ကိုအတိတ်လုပ်တာဒီ concern တစ်ခု responsibility တစ်ခုเนาะ database ကနေဆွဲထုတ်တာဒီ concern တစ်ခုအဲ့လိုပြောလို့ရတယ်။အဲ့ဒါမျိုးမဟုတ်ဘူးကွာ MVC ဒီ expression of concern ကိုခွဲထုတ်ချင်တယ်။အမ view ကို view ဆိုရင်ကြာတာဘာလို့ရမလဲဆိုရင်အမ view အတွက်ပဲ UI အတွက်ပဲသူထိန်းရမယ်။ model ဆိုရင်ဒီ data အတွက်ဝယ်ခဏလောက်ရမယ်။ controller ဆိုအဲ့နှစ်ခုကို interact လုပ်ပေးတဲ့ကောင်ကိုပဲလောက်ရမယ်။implementation တွေပါလောက်အောင်အဲ့လိုမျိုးကိုထိန်းအဲ့လိုမျိုးကိုခွဲကျင်တဲ့အတွက် MVC ကိုစပြီးတော့ထုတ်လိုက်တာ MVC ရဲ့ဟာတော့เนาะအဲ့တော့သူ့ရဲ့ပုံစံဒီလိုမျိုးရှိ view ရှိမယ် model ရှိမယ် controller ရှိမယ်အဲ့မှာကတော့ဘာဖြစ်လဲဆိုရင် controller က model ရော viewer ကိုလမ်းပြီးတော့ခိုင်းလို့ရတယ်เนาะသူဒီဒီကောင်ကဘာဖြစ်လဲဒီ PowerPoint ကိုကျွန်တော်ကအားလုံးပြီးသွားတဲ့အခါကျရင် PowerPoint ကိုကျွန်တော် Facebook မှာဖြစ်ဖြစ်ခုခုမှာဖြစ်ကျွန်တော်ပြန် share ပေးမယ်เนาะအဲ့ဒါအရင် reference လာဒီပုံတွေလည်းထင်မကြီးနေအင်တာနက်ကခိုးတာဒါမပြောရပြောတာပေါ့နော်အဲ့တော့သူက observer ပေါ့ observer ဆိုတာဘာဖြစ်လဲဆို observer pattern ဆိုတာရှိတယ် observer pattern ကဘာလို့ဆိုရင်သူကတစ်ခုခုကိုစောင့်ကြည့်စောင့်ကြည့်ရဆိုတော့တစ်ခုခု change သွားရဆိုရင်သူက notify ပြန်လုပ်လို့ရဥပမာဆိုတော့ model က change သွားပြီဆိုရင် view ကိုကျွန်တော်တို့ကobserver observer လုပ်ပြီးတော့ subscribe လုပ်ပြီးတော့ဒီ view ကို edit ပြလို့ရဥပမာ model တစ်ခုပြောင်းသွားရင် view က change ရโอเคအဲ့ဒါမျိုးကိုတော့ဗာဒါဒီကောင်က model ကို तू က view ရော controller ရောကလမ်းပြီးတော့တုံးလို့ရတယ်ဟုတ်ပြီနော် तू ရဲ့ तू က model ရအဲ့ MVC ကဘာလို့လဲဆိုရင် user interaction တွေအကုန်လုံးက controller မှာစတယ်တကယ်တမ်းအဲ့ကောင်ကြ confusion ဖြစ်တယ် right နဲ့ကြည့်ဥပမာ activity က controller လို့ user ရဆိုတာတကယ်တကယ် user မြင်နေရတာဒီ user ရဲ့ on click event တော့ဘာလို့က viewer စတာနော်အဲ့ viewer စတာပြီးတော့တကယ်တမ်းသွားတာဒီ controller ကိုသွားတယ်controller ကိုသွားပြီးတော့ controller ကနေပြီးတော့မှာဒီ test လေးကိုပြင်လိုက်တယ်ဆိုရင် model သွားပြီးတော့ edit လုပ်တယ် model ကို edit လုပ်လိုက်တော့မှ model က change ပြီဆိုပြီးတော့ observer တစ်ဆင့် view ကိုចောင်းကြတယ်အဲ့တော့ viewer icon က model ရဲ့ data ကိုယူပြီးတော့ fetch လုပ်အဲ့တော့ခုနကဒါအတိအ manual edit ဖြစ် okay เนาะအဲ့တော့ဒီသဘောတရားကိုနားလေပြန်ပြောပြပထမဆုံး user က action တွေလုပ်တယ်ဟိုမှာ input box ကိုတက်စလာဖြစ်ဖြစ်ပါဖြစ်ဖြစ်ဒီ task box ကိုချိန်တာဖြစ်ဖြစ် action လုပ်ရတယ်လုပ်လိုက်တယ်ဆိုရင်အဲ့ action ကို controller ကိုပို့ရအဲ့အဲ့ဒါကို android နဲ့ကြည့်ရဆိုရင်နည်းနည်းမျက်စိရှုပ် android နဲ့ကြည့်ဆိုရင် android ရဲ့ concept ပြဆိုရင် controller ဒီ
ဒီနေရာမှာမရှင်းရင်မသေးခွဲဘူး။အော်တခြား Node.js တွေ framework တွေပိုင်းနဲ့သုံးနေဆိုရင် Laravel ဘာလို့လဲဆိုတော့ပို့ပြီးတော့ရှင်းတယ်။ပြီးတော့ပုံမှန်ဆိုတော့ request ကလာတယ်။လာပြီးရင် controller စီဝင်တယ်။ controller မှာ logic တွေလုပ်တယ်လုပ်ပြီးတော့ view plan ပန်ပို့တယ်။အဲ့ဒါကတော့ရှင်းတယ်။ controller ရဲ့သဘော MVC ရဲ့သဘောတွေက Android နဲ့ဆိုရင်ဒါကြောင့်မို့ MVC pattern လုပ်တဲ့ခါမှာ Android နဲ့ခါကျရင် pure MVC ရဖို့ကအဆင်မပြေဘူး။ဟုတ်လားဘာလို့လဲဆိုတော့ကျွန်တော်ပြောရဲ view တွေ query တွေကဟိုဒီကားပဲလုပ်လို့တိတ်ပြီးတော့ဟိုမက်မဖြစ်ဘူး။အဲ့တော့ MVC ကို Android မှာလုပ်မယ်ဆိုရင်ပရမအဆုံးက activity တို့ fragment တို့ view တို့နော် view အနေနဲ့သုံးတယ်။မနော် view နေပဲသုံးတာလဲဆိုတော့မဟုတ်သေးဘူး။ခါကြတော့ controller အနေနဲ့သုံးတာလည်းရှိသေးတယ်။ activity ကို controller အနေနဲ့သုံးတာလည်းရှိနိုင်တယ်။ဟုတ်ပြီလား။အဲ့တော့ view ကအတိတ်လို့ရသလို controller ရဲ့အလုပ်ကဒီ view ကလာတဲ့ data တွေ model အတိတ်လို့ရမယ့် data တွေအဲဟာတွေကိုသူက mediator ပေါ့ jargon လုပ်ပေးတဲ့ခေါင်းမျိုးပေါ့နော်။ controller ကြတော့ separate class အနေနဲ့ဖြစ်တဲ့နယ်လို့ပြောတယ်။ဒါပေမဲ့ separate class ဖြစ်ဖို့ဆိုတာမလွယ်ဘူးเนาะထားလို့ရတော့เนาะအဲ့တော့ဒီကောင်ကိုတုံးကျင်နေဆိုရင်တော့အဲဒီ link လေးရှိတယ်အဲ့ link လေးရနေပြီးတော့ကျွန်တော်တို့ဟောဒီ code ကိုသွားပြီးတော့ကြည့်လို့ရတယ်เนาะဒါပေမဲ့ဒီ MVC ဒီ Android မှာ glossary recommend ဖြစ်လာလို့မေးတဲ့ခါကျရင်တော့ recommend တော့မဖြစ်တော့ဘူးအဲ့တော့ mostly ဒီ app update မှာတုံးနေတာဒီမသွားဖြစ် MVP ဒါမှမဟုတ်ရင် MVVM ဆိုတာကိုတုံးနေနော်အဲ့တော့ MVC ရဲ့အားနှစ်ချက်ကဘာဖြစ်လဲဆိုတော့ခုနကဘာဖြစ်လဲဆိုတော့သူက view နဲ့ model နဲ့ tightly ကာပဲဖြစ်နေတယ် tightly ကာပဲဖြစ်နေဆိုဒေဗေခုနကကျွန်တော်ပြောတယ် tightly ကာပဲဆိုတဲ့ဒေဗေဒီခုနကအမဆိုတော့ခုနကတကူကလုံးဝချိန်နေတာလို့ပြောတာအဲ့တော့ဘာဖြစ်လာလဲဆိုတော့ကျွန်တော် test လုပ်လို့အဆင်မပြေတော့ model ချိန်တာ model ကို test လုပ်တာဖြစ်ဖြစ် view ကို test လုပ်တာဖြစ်ဖြစ်ခွဲလို့မရအောင်အဲ့တော့အဲ့လိုမျိုးဒါ tightly ကာပဲဖြစ်တယ်လို့ပြောတယ်နော်အဲ့တူရဲ့ဟောပေါ့ disadvantage ပေါ့နော်ကောင်းတာကြောင့်တော့ separation of concern ဟိုခွဲပေးနိုင်တယ် concern တော့ခုနကျွန်တော်ပြောပြပြီးဘာလဲဆိုတော့တူရတူရဖြစ်တဲ့ business logic ကြီးရောအကုတ် logic ကြီးရော functionality ရောခွဲရတာတွေ concern လို့ခေါ်တယ်အဲ့ concern တွေရွှေ့ပြစ်တာ separation of concern လို့ခေါ်တယ်ဥပမာUI ကို edit လုပ်တာဒီ UI concern database ကို model အတွက်ကဒီ model အတွက် concern အဲ့လိုပြောတာဟိုအဲ့အရာတွေကို concern တွေကိုထပ်ပြီးတော့ချဲ့မယ်ဆိုရင် code level မှာဥပမာဆိုဆို network ကိုချိန်တဲ့ concern တစ်ခု code level တစ်ခုမှာ concern တွေ across ဖြစ်နေအောင်ရေးတာမကောင်းဘူးဥပမာဆိုဆို network တွေ code ဆို network တွေ code ပဲရှိတယ် define define ကဥပမာ network ပဲလုပ်တယ်ဆိုရင် network ကိစ္စကိုပဲ handle လုပ်ဆို network ကိစ္စကိုပဲ handle တဲ့ file ဖြစ်တယ်အဲ့အရာဒီဘာနဲ့သွားကြိုက်လဲဆိုတော့ SRB နဲ့သွားကြိုက် SRB ဆိုတဲ့ဒီပေက single responsibility pattern လို့ခေါ်တယ်ကြားဘူးလားမသိဘူးကြားအောင်ကြားဦးမှာ okay solid တော့ပါအော်နောက်တစ်ခုပြောရတာကဒီ architecture pattern တွေကိုအရင်ဆုံးမလေ့လာခင်မှာဘာကြီးလေ့လာဖို့လိုလဲဆိုတော့ကျွန်တော်တို့က software principle တွေကိုလေ့လာဖို့လိုတယ် software principle ဆိုတော့ဘာပဲဆိုတော့ soft lid to crash to kiss to open close principle တို့ single rb တို့နောက် dry wine တို့အဲ့အားလေးတွေကို generally basis ကိုနားလည်တော့မှသူတို့ပြောနေတဲ့အဓိပ္ပာယ်တွေကိုနားလည်မှာမဟုတ်ဘူးဆိုရင်ကျွန်တော်တို့ကဘာလို့လဲဆိုတော့သုံးတန်းမအောင်မယ်နဲ့၅တန်းအောင်ကောက်ပြတ်လို့ဖြစ်နေတယ်အာနည်းနည်း short shit အဲ့တော့ဖက်တော့ဖက်လိုက်မယ်လက်ရှိဒီမှာမြင်တော့မြင်မယ်ဒါပေမဲ့ what does this mean ဆိုတာကိုရေးလေလေသဘောပေါက်မှာမဟုတ်ဘူးအဲ့တော့ကျွန်တော်အားလုပ်ချင်တာက basic software principle တွေခုနကကျွန်တော်ပြောတဲ့ soft lid to crash တို့ဘာလို့ပါလဲဒီ separate cohesion ဆိုတာပါလဲ coupling ဆိုတာပါလဲအဲ့အရာတွေကိုနားလည်တော့မှ dependency ဆိုတာပါလဲအဲ့အရာတွေကိုဖြစ်တော့မှအကောင်းဆုံးသေချာနားလည်တော့မှကျွန်တော်တို့ကဒါတွေကိုလေ့လာတာပို့ပြီးတော့အဆင်ပြေမယ်အဲ့မှာကိုကအော်ငါတော့ဒီ pattern တော့ဒီလိုရေးထားတာဒီ principle ရဖောက်ဖျက်နေလို့အဲ့ဒါကိုကမြင်နေမှာမဟုတ်ဆိုရင်ကတော့ तू ကရေးတော့ရေးထားတယ် तू ကဒီဇိုင်းလုပ်ထားတယ်ဒါပေမဲ့ why ဘာကြောင့်လုပ်လဲဆိုတာကိုသိနေမှာမဟုတ်ဘူးအဲ့တော့ကျွန်တော်တို့ကပညာသင်တယ်ဆိုတာလေ့လာတယ်ဆိုတာကဒါကဒါလုပ်လို့ရလို့လိုလိုက်တယ်ဆိုတာနဲ့မပေးဘူးအဲ့တော့အဲ့ဒါဒီလေတကယ် knowledge အမှန်မဟုတ်ဘူးဆိုချင်တာကဘာကြောင့်အဲ့လိုလုပ်ရလဲဒီလိုလုပ်လိုက်ချင်းအားဖြင့်ဘာတွေပိုကောင်းလာတယ်အဲ့ဒါကိုနားလည်ရဒီလိုမလုပ်ဘဲနဲ့တခြားလိုလုပ်မယ်ဆိုရင်ရောအဆင်ပြေလားဆိုတာမျိုးကိုကျွန်တော်ကထည့်ပြီးတော့စဉ်းစားအဲ့တော့လေ့လာမယ်ဆိုရင်ခုနကကျွန်တော်ပြောတဲ့ principle တွေကိုထေချာလေ့လာပြီးတော့မှဒီ pattern တွေဘိုင်းကိုစဉ်းသက်နောက်အခက်တခြား pattern တွေကိုမစဉ်းခင်မှာကျွန်တော်တို့ကဘာလုပ်တင်လဲဆိုတော့ကျွန်တော်ပြောသွားတယ်ဒီတိုင်း pattern တွေကိုလည်းလေ့လာတင်ဥပမာ observer တို့ဘာလို့ဆိုတာကျွန်တော်ပြောပြီးဆိုရင် observer pattern ကိုနားလည်တော့မှအစားပါဘလို့လဲဆိုတာကိုသဘောပေါက်မှာမဟုတ်ဘူးဆိုရင်အခုကျွန်တော်တို့ကပြောတာပြောနေရတယ်ဘိုးသာကုံမောင်မောင်စောင်းမတက်ဖြစ်မယ် okay
เนาะเออก็ไอ้ displayนี่อ่ะบาไปแล้วสอ view ดิ controller เนี่ยโมเดลบนมามีโกนี่โมเดลอ่ะเอาโกอายิลงอ่ะโมเดลโมเดลอ่ะเอาโกอายิลงอ่ะสอคุณเราจะโมเดลดิ business logic ด้วยท่า handling นี่บานี่โหลงอ่ะเออ UI logic ก็บ่ตัวแท้น่ะเลยมา view อ่ะแท้น่ะล่ะ controller อ่ะนี่ภิแล้ว view แท้นไคน่ะล่ะอ่ะไม่ได้กวยอูอ่ะบาแล้วสอยิง MVC เนี่ยอันนี้จ้ะโอเคအဲ့တော့ဘာလုပ်လဲဆိုတော့ကျွန်တော်က MVP ကိုကျွန်တော်ကထုတ်လိုက်တယ် MVP ကတော့ model ကတော့အာ response ခုနက view နဲ့ MVC ကကောင်းတဲ့တိုက်တော့မကွာဘူးအတူတူကြာလားဆိုတော့အတူတူကခွတိတော့မကြောက် difference ရှိတာရှိတယ်နောက်ကျွန်တော်ပြောရနော် difference ရှိတာရှိတယ်အားတွေကအင်စာခေါက်ကိုလိုက်ပြီးတော့ဖတ်လိုက်နော်အာ deep understanding ဖြစ်အောင်အော် model မှာကြောက်တော့ data ကို response ဒီ manage လုပ်ရတာဟာနောက်တော့ဘာဆိုရင် API ခေါ်တာတွေ catching လုပ်တာတွေ managing လုပ်တာအဲ့ဒါကိုကျွန်တော်တို့က elimination pattern design pattern တွေပြောမှာဆိုရင်ဒါပါလဲဆိုရင် model ရဲ့အောက်မှာ DA ကိုပါတယ် repository ပါတယ် cache လုပ်တာတွေပါတယ်နောက်တစ်ခုကအဲ့ဒါတွေကို handle လုပ်ဖို့အတွက် interpreter တွေသုံးရတဲ့ကောင်းကြီးပါတယ်အဲ့ဒါတွေအကောင်းဆုံးဒီ model အောက်မှာပါမယ်နော် viewer ကြောက်တော့ဘာလဲဆိုရင် data ကို represent လုပ် data ကို present လုပ်တဲ့ကောင်းပဲနော် presenter ဆိုတော့ကmiddleman အနေနဲ့သုံးတာခုန controller မှာကြာတော့ခုန action တွေပါထိန်းတာ presenter ရဲ့အလုပ်ကကြာတော့ခုန तू ကဈာထဲမှာ middleman အနေနဲ့သုံးတယ်ဆိုတဲ့အဓိပ္ပာယ်က तू က view နဲ့ model ဒီတိုင်းရိုက်မရှိတော့တိုင်းရိုက်ချိတ်ဆက်နေတာမဟုတ်တော့ဘူး presenter ကဈာကန်နေသုံးတယ်ခုန MVC မှာကြာတော့ဘာဖြစ်လဲဆိုရင် view နဲ့ model နဲ့ကချိတ်တယ်တကယ်ကော view နဲ့ model နဲ့တိုင်းရိုက်ချိတ်တယ်ဒီကိစ္စကနည်းနည်းမဖြစ်ဘူးနော်ခုန MVP မှာကအဲ့ကောင်ကမချိတ်တော့ဘယ်ကောင်နဲ့သွားချိတ်တာလဲဆိုရင် presenter နဲ့ချိတ်တာ viewer တက်တက်နေတယ် model ရဲ့တက်တက်နေတယ်ဟုတ်ပြီနော်ဘာနဲ့သွားလဲ presenter နဲ့သွားတယ်အဲ presenter ဒီဘာလဲဆိုတော့ mediator လို့ခေါ်တယ်အဲ့တော့ mediator လို့ပြောပြီးဆိုရင်ကျွန်တော်တို့က mediator ဒီ design pattern 23မျိုးတည်းကနေ mediator pattern ကိုနားလည်မှရဘာကြောင့် mediator သုံးလဲ mediator ဆိုတော့ဈာကန်သုံးတယ်ဈာကန်သုံးရတဲ့အကြောင်းရင်းဒီဟိုဘက်ဒီဘက်ကို coupling မလုပ်ချင်လို့တော့ငញ្ញញရေးဆွေးနွေးပွဲတွေမှာချင်းချင်းညင်ဆင်မပြေကြဘူးဈာလူပါတော့မှဆင်ပြေနိုင်တာရှိအော်ဈာရံလူကဒါကို handle လုပ်ပေးတာပေါ့အဲ့ဒါဒီ presenter ရဲ့အလုပ်အော် presenter ဒီmediator pattern ပေါ့အဲ့တော့ခုနကဘာကောင်းလဲဆိုရင်အဲ့တော့ဘာကြောင့်အဲ့လိုခွဲလိုက်တယ်လဲ presenter တွေခွဲလိုက်တယ်ဆိုရင် model ကနေ view ကိုတိုင်းအမိကုန်နေခါကြာရင် model change သွားမယ် view change သွားမယ်ဆိုရင်ကျွန်တော်တို့က effect မဖြစ်ဘူးလားIVC မှာဆိုရင်ဗျာ view ကိုချိန်မယ်ဆိုရင် model ကလည်းပြင်ရမယ် model ကိုချိန်မယ်ဆိုရင် view ကလည်းပြင်ရမယ် presenter မှာကြာတော့ခုန presenter interface တွေဥပ္ပယ်လေးရဲ့အတွက်ကျွန်တော်က presenter interface တွေကိုလိုက်နာတဲ့ view လိုက်နာတဲ့ model ဆိုရင်အလုပ်လို့မဖြစ်နိုင်ဘူးလားဖြစ်နိုင်တယ်အဲ presenter ဒီ interface နေမှာထား presenter မှာခုနကဘာလို့လဲဆိုရင်ဒီ contrast ဆိုပြီးတော့သူရဲ့ view ရော model ရောလိုက်နာရမယ် interface တွေထားပြီးတော့ element လောက်ကြာအဲ့တော့ interface တွေထားရတော့ဘာဖြစ်လဲဆိုရင် different implementation သွားလို့လို့ရ different implementation လို့လို့ရတဲ့အတွက်ကျွန်တော်က extensibility ရှိတယ်နောက်တစ်ခုကအဲ့ဒါဒီ presenter မှာ modify သွားရတဲ့အတွက်တို့ဒီ tightly ကပဲမဖြစ်တော့ဘူး loosely ကပဲဖြစ်သွားတယ် exchange လုပ်ပြလို့ရတော့တာ okay နော်အဲ့တော့ခုန presenter ကခုနက MVC မှာဆိုရင် view နဲ့ model နဲ့က1 to 1 mapping လောက်ဖြစ်တယ်နော်ဒီ MVP မှာကြာတော့ခုနက presenter တစ်ခုက view တစ်ခုနော် okay MVP ကဘာလို့လဲဆိုရင်ခုနက user interaction တွေကဘယ်မှာ interaction ကနေပြီးတော့ဘယ်ခေါ်မှာဆိုရင် presenter ရဲ့ method ကိုခေါ်အောင် presenter မှာဆိုတော့ data ကို fetch လုပ်မယ်ဆိုပါစို့အဲဆိုရင် presenter ရဲ့ fetch data ဆိုလမ်းခေါ်လိုက် fetch data ဆိုရင် presenter က i fetch data ဆိုတာဒီခုနကဘယ်ခေါ်မှာခေါ်မှာဆိုရင်ဒီ model အောက်ကဒီ repository ကောင်ကိုလမ်းခေါ်repository ကနေ database ကိုဖတ်ပြမဖတ်ရင် network ကနေယူနော်အဲဒါ presenter ပဲထိန်းထားပြီးရင် presenter ကဘာလုပ်မလဲဆိုရင် model ကိုလှမ်းပြီးတော့သူတို့ဒီ update လုပ် view ကိုလည်းလှမ်းပြီးတော့ update လုပ်အဲ့တော့ခုနကဆုံးရတဲ့ဘေးက data ကိုဘယ်သူ့ကိုဘယ်သူက update လုပ်ရမလဲဆိုတာကိုဘယ်သူကဆုံးဖြတ်လဲဆိုတာ presenter ပဲဆုံးဖြတ် data fetch လုပ်တဲ့ကိစ္စတွေ view update လုပ်တဲ့ကိစ္စတွေအကုန်လုံးဒီ presenter ဆုံးဖြတ်အဲ့ဒါဒီ MVP model ရဲ့အဓိကအသက်အဲ့တော့တကယ်လို့ဒီမှာဟို raw workflow ပေါ့ MVP ရဲ့ user event ရောက်လာတဲ့အခါကျရင် presenter ကိုပဲသွားပြီးတော့လုပ်တယ်။ဟိုမှာ data ကို fetch လုပ်မယ်ဆိုရင် presenter ကိုပဲတက်ပြောတယ်။အ presenter ကနေပြီးဘာလုပ်လဲဆိုရင် data ကိုသွားပြီးတော့ယူမယ်။ယူပြီးရင် data model ကို update လုပ်မယ်။အဲ့လိုလုပ်တဲ့အခါကျ data model က change သွားပြီ
ချိန်သွားပြီဆိုတော့ तू ဘာလုပ်မလဲဆိုရင် view ကိုသူကိုယ်တိုင်အတိတ်ပြန်လုပ်အဲ့တော့ model ကိုချိန်တာရော view ကိုချိန်တာရောဒီဘာမှအလုပ်လုပ်မလဲဆိုရင် presenter မှာအလုပ်လုပ်ဒါ presenter ကအလုပ်အကောက် level ကပြောမယ်ဆိုရင်အကောင့်ကြီးဘာလုပ်ရလဲဆိုတော့ presenter ကို contract အနေနဲ့ရေးထားတယ် contract ဆိုတာတကယ်တမ်းကဘာလဲဆိုတော့ဟော if a programming language ကိုကြားဘူးလား hello if a programming language ကိုကြားဘူးလားကြောက်ပါဘူးโอเคကောင်းပါပြီငါလာပြောင်းနေတယ်လို့ဟုတ်โอเคပါပြီတကယ်တမ်းက Java မှာပါတဲ့ interface တွေဆိုတာအဲ if ကလာတဲ့ contract တွေကိုသူကဟို expire လို့ပဲယူထားတာ contract ဆိုတဲ့အဓိပ္ပာယ်ကသူကဟိုပေါ့ပြင်ညံပေါ့အမှားလို့ပြောမှဆိုရင်မင်းငါ့ကိုဒါပေါ့ပေးရမယ်အဲဆိုရင်ဟိုဘက်ကောင်ကလည်းပေးရမယ်ဆိုတဲ့အတွက် email လို့ပေးရမယ်ဒါ interface တူပေါ့တော့အဲ့ဒါကို technical လေးက contract လို့ဟို concept ရ contract လို့ပြောတာအကောင့်တွေပေါ်ရတော့တကယ်တကယ်ကဟို interface လို့ပြောတာ ਨੇ အတူတူပဲဟို interface ဆိုကတော့ UI ရဲ့ interface လို့ပြောမှာမဟုတ်ဘူးဟို OOP ရဲ့ Azure interface အကောင့်ပြောတာနော်အဲ့တော့ MVC နဲ့ MVP မှာဘာကွာဝါလဲဆိုတော့ MVC မှာ controller ကအားလုံးကို variable view ကိုထိန်းတာနော် MVP မှာကြာတော့ကတော့ control ဒီဟိုဘယ်လိုနောက်တစ်ခုက viewer MVC မှာ viewer model ကို directလုပ်လို့ရတယ်။ဒါရိုက်သူလမ်းပြီးတော့ချိန်လို့ရတယ်။အဲ့အနေနဲ့ကဘာလို့လဲ display လေးထွက်လာတာ။ထွက်လာတယ်ဆိုတော့အဲ့ဒီပဲ view နဲ့ model ဒီ tightly ကာပဲဖြစ်တယ်။ tightly ကာပဲဆိုတော့ကျွန်တော်ပြောရအောင်နော်။ view ကိုသုံးဖို့အတွက်က model လိုနေတယ်။ model ကိုချိန်လိုက်ရင် view က effect ဖြစ်မှာ။အဲ့ဒါကို handle လုပ်ဖို့အတွက်ကျွန်တော်က MVP ကိုထုတ်လိုက်တာ။ထုတ်လိုက်တဲ့ MVP မှာ interface ကိုထားလိုက်တယ်။ထားရတဲ့အတွက် view ဒီ presenter interface ကို implement လုပ်ရမယ်။ model ဒီလည်းဒီ presenter interface ကို implement လုပ်ရမယ်။အဲ့တော့သူတို့ဒီ interface ကနေကြားခံသွားတဲ့အတွက်ဒီ interface ကိုလိုက်နာတဲ့ကောင်တွေဒီ exchange လုပ်ပြီးသုံးလို့ရတယ်။အဲ့တော့ကျွန်တော်တို့က view တွေ model တွေကို exchange လုပ်ပြီးတော့သုံးလို့ရတယ်လို့ test လုပ်လို့ရတယ်။ coupling ဖြစ်သွားတာပေါ့။နောက်တစ်ခုကဘာလို့ဆိုရင်ဟို unit test လုပ်ရမယ်ဆိုရင်ကျွန်တော်က mock လုပ်ပြီးတော့သုံးလို့ရတယ်။အဓိကက interface ကိုလက်ခံရင်ကန့်ရင်ပြီးတာပဲပေါ့နော်။နောက်တစ်ခုကအဲ့ခုနကကျွန်တော်ပြောတဲ့ isolation ဖြစ်သွားတဲ့အတွက်အဲဒီ MVP မှာဆိုရင် unit test လုပ်ရတာပေါ်ပြီးတော့အဆင်ပြေတယ်အဲ unit testing တွေရေးဘူးလားမရေးဘူး okay unit testing ရေးတဲ့အခါမှာအဓိကလိုအပ်ချက်ကဘာလဲဆိုတော့ तू ကဒီတာမန်ကုတ်တွေ test လုပ်ရင်တော့အဆင်ပြေတယ်ဒါပေမဲ့ component တွေတစ်ခုနဲ့တစ်ခုချိန်ထားတဲ့ကောင်ဥပမာဗျာဟိုကျွန်တော်က view ကို test လုပ်ချင်တယ် view က model ကိုလိုတယ်အဲ့ဆိုကျွန်တော်ကဒီသူ့ကြီးပဲတည်တန် view ကြီးပဲတည်တန်ကျွန်တော် test လုပ်မရတော့အဲ့ပြဿနာရှိအဲ့တော့ဘာလို့ပါဆိုတော့အဲ view ကြီးပဲတည်တဲ့ test လုပ်လို့ရအောင် model ကိုကျွန်တော်က mock လုပ်ပေးလို့ရတယ်။အဲ့ဆိုမေးစရာရှိရင်ဘာကြောင့်မလို့ view ကြီးပဲတည်တဲ့ test လုပ်ချင်တာလဲ။ဒါမှမဟုတ်ရင် model ကြီးပဲတည်တဲ့ test လုပ်ချင်တာလဲ။ဘာကြောင့်လို့ထင်လဲ။အင်္ဂိုင်းနေပြီဒုက္ခ။ဘာကြောင့်ဥပမာဟိုနှစ်ခုလုံးကို stress မတက်ပဲနဲ့တစ်ခုချင်းစီကို test လုပ်ချင်တယ်လို့ထင်တာလဲ။ကဲလို့ကြပါဖြေရပါokay right အားကြောင့်မလို့စီစောလို့ပဲတကယ်ကြပရိုဂရမ်မာရဲ့ဘောကတိုင်ပတ်တယ်ဘယ်ကောင်ကမားလို့မားမှန်မသိတဲ့ကိစ္စမျိုးအဲ့တော့စစ်ဖြစ်အောင်ကိုကဘယ်ကောင်ကမားလဲသိချင်အောင် test ကို narrow down လုပ်လိုက်တာကျေးဇူးပဲညီလေးမင်းမရှိဖြေပြီးအဲ့တော့အားရည်ကတော့ unit test မှာအဲ့တော့ unit test လုပ်ဖို့အတွက်ရေးရမယ့် code ဒီခုနကဘာပြောလဲဆိုရင် decoupling ဖြစ်အောင်ခုနကပြောတယ် decoupling ဆိုတဲ့ debate ဒီ coupling သိရမလားအတွဲတွေတရေလျှောက်သွားတာအဲ့လိုမဟုတ်ဘဲနဲ့ exchange လုပ်လို့ရအောင်ဖြစ်အောင်သူကသူအပိုင်းပိုင်းနေတယ်ဒီဟာမရှိလဲဒီဟာနဲ့အစားထုတ်လို့ရအောင်အဲ့မှာ mock လုပ်လို့ရတဲ့ဟာမျိုးဖြစ်အောင်သူတို့ကရေးတော့မှားတာလေ unit testing ကလွယ်မှာခုန MVC မှာဒီ unit testing ကမလွယ်ဘူးဆိုတာခုနကဘာပြောရလဲဆိုတော့ model နဲ့ view နဲ့ဒီ tightly ကပဲဖြစ်တယ်လို့ပြောတာ tightly ကပဲဖြစ်တယ်ဆိုတော့ဒီပဲဒီ model ကိုချိန်တာနဲ့ view ကိုချိန်ရ model ကိုသုံးမယ်ဆိုရင်ဒီ view ကလိုလိုပြီအဲ့ဒါမျိုးဒါ tightly ကပဲဖြစ်တယ်လို့ပြောတာလူစီကပဲဆိုတော့ဒီပဲ exchange လုပ်ပြီးသုံးလို့ရတယ်ဒီ model ကိုဒီ view နဲ့မဟုတ်လေဒီ presenter ရဲ့ interface view interface ကိုဟိုလက်ဟို look implement ထားတဲ့ကောင်ဆိုရင်သုံးလို့ရမယ်ဆိုရင်ဒါဒီ loosely ကပဲဖြစ်သွားတယ်အ loosely ကပဲနဲ့ tightly ကပဲကိုဘယ်လိုဆန်းလို့ရလဲဆိုရင် exchange လုပ်ပြီးသုံးလို့ရရင်ဒါ loosely ကပဲပဲ fix ပဲသုံးရမယ်ဆိုရင် fix ပဲဖြစ်နေပြီဆိုရင်ဒါဒီ tightly ကပဲပဲ okay အဲ့တော့ဒီတမန်အဖြစ်တော့ဒီကောင်ရဲ့MVP မှာတော့ view နဲ့ presenter နဲ့က one to one ဖြစ်တယ်ပေါ့နော်ဒီ MVP ကတော့
interface ကိုသုံးသွားပြီးတော့ဟို media တာနဲ့ဓာတ်ခံလုပ်ရတဲ့အတွက်ဒီ interaction ကပို့ပြီးတော့နည်းသွားတယ်နည်းသွားတဲ့အတွက် test လုပ်လို့ရတာ MVC test ဆိုင်ပို့ပြီးတော့ကောင်းလာတယ်ဒါပေမဲ့သူ့မှာ disadvantage ရှိတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်က model chain တိုင်းမှာ view ကိုလိုက်ပြီးတော့ manual လေးလိုက် chain နေရတာ okay နော်နော် MVC ကိုဆောက်ရတဲ့ကောင်ဒီ MVC ဒီအာဘာလို့ဆောက်ရတာဆိုရင် separation of concern များ view logic တွေ model logic တွေ control logic တွေ business logic တွေကိုခွဲခြင်းလို့ဘာလို့ခွဲခြင်းလားခွဲဘာလို့ခွဲခြင်းလဲဆိုတော့ခွဲလိုက်တဲ့အခါကျရင်တည်တံ့ဖြစ်သွားမယ်အဲကျရင် test လုပ်လို့ရမယ် maintain လုပ်လို့ရမယ်ဖတ်တဲ့အခါကျရင်လည်းကိုက single file ထဲမှာဖတ်တဲ့အခါကျရင်မင်းတို့ကအဆင်ပြေမယ်ဥပမာကုတ်တွေဖတ်တယ်ကွာဖတ်ပြီးတော့ကုတ်ကအမှတောင်ရောက်လိုက်မြောက်လိုက်ညောက်ရောက်လိုက်တောင်ရောက်လိုက်ဆိုရင်မင်းတို့ရဲ့လူရဲ့ connect တွေလုတ်ပြီးအဆင်မပြေဘူးမပြေဆိုအမှmanually mentally ရဆိုရင် item 6ခုလောက်ကိုခေါင်းထဲမှာတပြိုင်တည်းထားရပြီဆိုရင်အဲ့ကုတ်ဒီဖတ်လို့အဆင်မပြေတော့မင်းတို့ကဒီ flow ကိုနားလည်ဝင်တာဒီကောင်ကိုဘက်သွားလိုက်ဒီဘက် class သွားလိုက်ဒီဘက် class သွားလိုက်ဆိုရင်ဒါ separation of concern တွေအများများနေပြီးတော့သိတာအဲ့တော့ကုတ်ဖတ်တဲ့ကုတ်ကအဲ့လိုအများကြီးရှောင်မသွားဘဲနဲ့သူဘာရေးထားလဲဆိုတော့သိနိုင်လေကိုယ့်ရဲ့ကုတ်ဒီ separation of concern များကောင်းလေအဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ cohesion လို့လည်းခေါ်တယ် cohesion ဆိုတာကိုယ့်ကုတ်ကဒီ class သူ့ class ထဲမှာပဲလုပ်လို့ရတဲ့ဟာတွေအကုန်လုံးကိုလိုက်လုပ်နေတာအဲ့ဒါ cohesion လို့ခေါ်တယ်အကွေးရှင်ကများလေလေကောင်းလေလေကာပယ်လင်းကတော့နည်းလေလေကောင်းလေလေအော်သူများတော့သူ connect လို့တော့လုပ်ရမယ်လမ်းပြီးတော့ချိတ်ဆက်ပြီးသုံးရမယ်ဒါပေမဲ့အဲ့လိုအများကြီးသုံးဖို့တော့မလိုဘူးဟုတ်ပြီလားနော်ဥမာဟိုဒီရန်ကုန်မှာဆိုရင်ရန်ကုန်မှာဆိုတော့ကိုယ်လေရန်ကုန်မှာနေတာပါတက်တိုင်နေတွေ့ရမလားတက်တိုင်နေမှာဆိုတကြိုးတွေကဘယ်လိုတွေ့ထားလဲရှုပ်ရှက်ခန့်နေအောင်ငှက်တိုက်လို့တွေ့ထားတယ်အဲ့ကောင်ကို fix လုပ်မယ်ဆိုရင်လွယ်လားဘာမှမလွယ်ရရှောက်တာတော့ဟုတ်တယ်လေအဲ့တော့ကတော့ရှောက်တာဖြစ်တဲ့အတွက်ဘယ်ကောင်ကဘယ်ကျိုးကဘယ်ကောင်ကလာမှန်းသိလားမသိဘူးဘာလို့လဲ interaction အရမ်းများလို့သဘောပေါက်လားဟိုမှာမင်းတို့ဟိုကိုကိုပစ္စည်းတစ်ခုခုပေါ့နော်ဟိုမှာဘုံသုံးတဲ့ပစ္စည်းတစ်ခုခုသင်္ဍခမတစ်ခုခုဖြစ်ပါကွာဟိုမှာဟိုဆော့ပင်ကဘုံသုံးတယ်ပေါ့ဒါမှမဟုတ် PC တစ်ခုက device တစ်ခုကိုပုံသုံးတယ်အဲ့ device ပြတ်သွားရဆိုရင်ဘယ်ကောင်လွတ်လို့ပြတ်သွားရဆိုတော့သိနိုင်တာဘာကြောင့်လဲအများကြီးဘုံဝိုင်းသုံးတယ်အဲ့ဒါကို trace လို့မလွယ်ဘူးဟုတ်ကဲ့နော်အဲ့တော့ကုတ်မှာလည်းအတိုင်းပဲ interaction အရင်အများရဆိုရင်ဒီကောင်ကိုဒီ model ကိုဘယ်ကောင်ကချိန်သွားမှန်းသိနိုင်လားမသိနိုင်ဘူးအရင် interaction အရင်အများလေလေအဲ့ trace လိုက်ရမယ့်ကိစ္စကြီးဖြစ်နိုင်ရေး possibility အများကြီးပဲအဲ့ဒါဘာဖြစ်လဲဆိုတော့အဲ့ interaction များတာကို short ဖို့အတွက်က mediator ခံလိုက်တာအော်ဒီဘက်ကသုံးခုရှိတယ်ဒီဘက်ကသုံးခုရှိတယ်ပေါ့အဲ့ချင်းချင်း connect လုပ်မယ်ဆိုရင်ချိန်မယ်ဆိုရင်ဘယ်ခုပြသွားမလဲလင့်အောင်ကိုးခုပြသွားမယ်အဲ့တော့ဒီဟာကိုဂျာထဲမှာ mediator ခံ mediator တစ်ဆင့်သုံးမယ်ဆိုရင်ဘာပြသွားမလဲအများကြီးမဟုတ်တော့ဝင်နေ short သွားလို့ရမယ်6ကလောက်နဲ့လို့လို့ရမယ်ဟိုဘက်ဒီဘက်ဒီဘက်ကို6လောက်နဲ့ဆိုတော့ကျွန်တော်ကဘယ်ကောင်ထိန်းထားလို့ရလဲဆိုရင်အဲ့ဒီ mediator နဲ့ထိုင်ထိန်းထားလို့ရတယ်အဲ့တော့ MVP ရဲ့အသက်ဒီအဲ့ presenter ပဲ presenter ကနေပြီးတော့ control လုပ်ပြီးတော့ထိန်းသွားတာအဲ့တော့ကျွန်တော်ကတစ်ခုခုဆိုရင်အကူတော့ဥပမာဒီ model chain တာဒီဘယ်သူကြောင့် chain တာလဲဆိုရင် MVC မှာလဲလို့လွယ်တာ model chain တာဒီ MVC မှာ controller ကြောင့်လဲ chain နိုင်တယ် view ကြောင့်လဲ chain နိုင်တယ်အဲ့ဘာဖြစ်လဲဆိုရင် source နှစ်ခုဖြစ်တယ် model တစ်ခုမှာ source နှစ်ခုဖြစ်နေတဲ့အတွက်မင်းတို့အဲ့နှစ်ခုကိုလိုက် trace လိုက်ရတကယ်တမ်းမသိနိုင်ဘူးဒါပေမဲ့ MVP မှာကြတော့ presenter ကပဲတစ်ဆင့် model ကိုသကောင် view တော်ကိုသကောင်သွားမှဖြစ်တဲ့အတွက်ဒီ view ကို chain မှာဒီလဲ presenter ပဲရှိတယ် model ကို chain မှာဒီလဲပြဿနာပဲရှိတဲ့အတွက်အဲ့ကောင်ဒီ twist layer လွယ်တယ်ဒီ back လောက်ကလွယ်တယ်အဲဆိုရင်မင်းတို့ဒီ concept ကိုဘာကြောင့်ဒီပြဿနာကိုထားပြီးတော့ mediator ကိုထားပြီးသုံးနေဆိုတော့သဘောပေါက်မဟုတ်ဆိုရင်တော့အဲသူများထားလိုက်လို့ထားရတာဖြစ်သွားမယ်အဓိကပြဿနာအဲ့ဒါအဲ့တော့ကိုကသုံးတာသုံးတယ်ဘာကြောင့်သုံးလို့သုံးမှမသိဘူးဆိုရင်အဲ့ဒါဒီမင်းတို့ရတကယ် truly understanding ဖြစ်တာမဟုတ်ဘူးအဲ့တော့မေးရမှာကဒီအရေသုံးပြီဆိုရင်ငါဘာကြောင့်ဒါသုံးတာလဲဘာကြောင့်ခွဲတာလဲအရေးကိုရှင်းရမှာရင်မရှိသေးသေးကြောမတတ်နိုင်ဘူး โอเคဟုတ်ပြီနော်အဲ့တော့ MVP နဲ့ MVC ရဲ့ကို comparison ပေါ့အဲ့တော့ MVC မှာဆိုရင်သူက view ဒီ model နဲ့ chain နေတယ် controller ကလည်း view လည်း chain နေ model လည်း chain နေ okay နော်အဲ့တော့ model ကို chain တာဒီဘယ်ခုရှိနေ view တော်လည်းကောင် controller တော်လည်းနှစ်ခုဖြစ်နေအဲ့ဒါဒီ interaction အတွက်မကောင်းစမပြေဘူးဒီမှာကျ presenter ကဘာလုပ်လဲ model ကိုသူလည်း chain နေ view လည်းသူလည်း chain နေအဲ့တော့တနည်းအားဖြင့် single source of truth နေနဲ့တော်လို့ရ Okay အဲ့လို single source of truth ဆိုတာမျိုး concept မျိုးကိုဘာမှသုံးလဲဆိုတော့တခြား software engineer တွေတခြားနေရာတွေမှာသုံးသေးတယ်အဲ့ဘယ်လိုမလဲဆိုတော့ဥမာ
react တော့မှာ redact သုံးဘူးလား redact မသုံးဘူး okay အဲ့ဆိုရင်ပြောပြမယ် vv သုံးဘူးလား vv vv တက်ကလေးထောင် okay ဒီအဲ့ကြောက်တယ်လားထောင်မှရပါတယ်ဟောပြီးရင်ကိုစိုးတရားတော့အဲ့လက်ထောင်နဲ့တွေ့မဲဖောက်ဝင်းမယ်လေဘာအော် vv မှာဆိုရင် तू ကောက်တယ်ရအာဒီဇိုင်းမကောင်းမောင်းအဖြစ်က VV ရေးရလွယ်တယ်စီချက်တော့လည်းရေးရလွယ်ဆိုတဲ့အကြောင်းကြီး तू က framework ကကောင်းပေးထားတယ်ပေးထားတဲ့အတွက် developer လိုက်ပြီးအားဆိုင်စရာမလိုဘူးအော်ဒီနာပြောပြမယ်နော်ဟိုကျွတင်မျက်နှာခံနေတာဒါက language တွေကိုဖိနေရလဲမဟုတ် developer တွေဖိနေရလဲမဟုတ်ဒါသဘောတရားကိုပြောပြတာကျွန်တော်မကျင်းတဲ့6ရက်ဒီမှာဆုံး Okay အဲ့တော့ဘာဖြစ်လဲဆိုတော့ interaction အများများတဲ့ code တွေဒီမင်းတို့ twist လိုက်ရခက်အဲ့ဒါapplication သေးရင်တော်သေးတယ် application ကြီးလာလေလေတိုင်ပတ်လာလေမ enterprise application လို့ဆိုပို့ဆိုးတယ်အဲ့တော့ခုနကဘာပဲဆိုရင်နောက်ပိုင်းမှာ facebook ကထုတ်တယ်အဲ redux ဆိုတာရှိနော် flow pattern ပေါ့အဲ့ဆို data ကတဏှာရတာပဲချိန်အောင်လုပ်ထားတယ်အဲ့တော့ခုနကဘာပဲဆိုရင် data ကဘယ်ကောင်ကလိုက်ချိန်နေဆိုလိုက်ကြည့်ကြမှာလို့ပဲနဲ့ redux မှာ reducer တွေကနေပြီးတော့ချိန်သွားတာပဲသူကြည့်လို့ရတယ်အဲ့တော့ဘာဖြစ်လဲဆိုရင် twist တွေကအရန်လွယ်တယ်ပြီးရင် saturation ကိုပြန်ပြီးတော့ snapshot ပြန်ရိုက်ကြတာပြန် create လုပ်ရတာအရင်ဟိုအဆင်ပြေလွယ်တက်ဆလို့လဲလွယ်တယ်ပေါ့နော် okay အဲ့ဆိုရင်ခုန MVC နဲ့ MVP ရဲ့ခွာရချက်ကိုသိပြီဘာကြောင့် MVP ကပိုအားသာလဲဆိုတာသိပြီအဲ့တော့ disadvantage နေလဲဆိုရင် MVP ဒီခုနကဘာလုပ်နေရလဲဆိုတော့ဘာလုပ်နေရသေးလဲ model ရော viewer ရောလိုက်ပြီးတော့ chain နေရသေးတယ် chain နေရတဲ့အခါကျတော့အဆင်ပြေလားဆိုတော့မပြေဘူးမပြေမလဲရင်တော့ chain မသိခံနေရပါဘူးအခုလည်း MVP ကလုံးသုံးမယ်ဆိုတော့သုံးလို့ရသေးတယ်အဲ့တော့နောက်တစ်ဘာထုတ်လိုက်လဲဆိုတော့သူကဟော MVP နဲ့ဆိုရင်ကျွန်တော်တို့ကကုတ်ကလေးပြရင်တော့ပို့ဆင်းမယ်နော်ကုတ်ကတော့ကျွန်တော်ကဒီ Google Architecture ပတ်တန်တွေရနေပြီးတော့ပဲကျွန်တော် reference လုပ်ထားတယ်အဲ့တော့မေးစရာရှိရဘာကြောင့်ဟိုအဲ့ဒါလုတ်လာလဲဆိုတော့ကျွန်တော်ရင်းရင်အဲ့ထက်ပို့ဆုံးမှာဆိုလို့နော်အဲ့တော့ဘာပဲပြောအဲ့ဒါကဒါ MVC ပါပေါ့နော်နောက်တစ်ခုကကျွန်တော်ပြောနေ recommend လုပ်ချင်တာကဟောပါနော်ဒီပတ်တန်လေးလေးလာတဲ့အခါမှာကျွန်တော်တို့ကဒီနားသားပြန်ဒီ Google လို့ခေါ်မျိုးပေါ့သူကထုတ်ထားတဲ့အခါကျတော့သူ့မှာ engineer တွေကကိုယ့်ထက်တေချာတာတော့စကေးကပုံမြင့်မြင့်တဲ့အခါကျတော့ကိုကအဲ့ဒီကိုယ့်ဟာကိုရေးတဲ့ကုတ်ကတော့ဘာဖြစ်လဲဆိုတော့ကောက်ကိုတော့ကောင်းတယ်လို့ထင်နေရပဲလူကအကောင်းမြင်သမားကြီးပဲဟုတ်ဟုတ်တယ်မလားအဲ့တော့ကိုကဘာလုပ်ရမလဲဆိုတော့အဲသူတို့ရဲ့ code တွေကိုလေ့လာလေ့လာပြီးရင် question တွေ code ကို read လုပ် read လုပ်ပြီးရင် question တွေထုတ် question ထုတ်ဆိုတော့မှသူကဘာကြောင့်ဒီနေရာမှာအဲ့လိုလုပ်သွားတာလဲဥပမာဆိုကျွန်တော်ဆိုရင်မြင်မှုတယ်သူတို့ကအမှအဲ Android code တွေမှာဆိုရင်ဒီ SQL Lite database မှာ first ထုတ်တဲ့ဟာလေးတော့ H3 data ထားပြီးတော့ခံပြီးတော့လုပ်တယ်ဘာကြောင့်လုပ်တယ်ထင်လဲ anyone မေးကောင်ရှင်းလား SQL Lite ကိုခေါ်တဲ့အခါမှာ query လုပ်တဲ့အခါမှာဆို SQL data တွေသုံးပြီးတော့အဲ Google ရဲ့ account တွေကလုတ်တယ်။ဘာကြောင့်လုတ်တယ်ထင်လဲ။ဖြေနိုင်လို့ရှိလား။ရှင်းနေရပေးမယ်။အတုကနေရာမရနဲ့။ဘာကြောင့်လုတ်လဲဆိုတော့သူကကိုကတော့အမှန်တော့သူရဲ့ exam ပြတာတူတူလေးပဲပြတာ။ဒါပေမဲ့အဲတူတူလေးတောင်မှသူရဲ့ engineering effort ကိုသူကအများကြီးထင်တာ။ဘာကြောင့်အဲ့လိုလုပ်လဲဆိုတော့ခုနကကျွန်တော်တို့ကအရှူတာမထည့်ဘူးဆိုရင် SQL Lite ဒီ IO IO ဆိုရက် IO ဒီကောသွားဖတ်တဲ့ခါကျရင် application ကို UI track ကထွက်ဖတ်တဲ့ခါကျရင်လေးသွားပြီးတော့ application not responding ဆိုတာဖြစ်နိုင်တယ် AMB problem တက်နိုင်တယ်အဲ့တော့ SQL တို့ asynchronous test တို့ခိုင်းတဲ့ခါကျတော့ဘာဖြစ်လဲဆိုတော့သူကအဲ့ဒါဒီ asynchronous ဖြစ်သွားတယ်အဲ့တော့ main UI track မှာမဟုတ်ဘဲနဲ့တခြား track မှာသွားပြီးတော့လုပ်တဲ့အတွက်အဲ့ဒါဒီ application ရဲ့ UI responsiveness ကိုလာပြီးတော့မထိဘူးဒါပေမဲ့သူတို့ရေးထားတဲ့ test to do ဆိုတဲ့ test တွေဆိုတာနဲ့တော့သွားကြည့်တဲ့အခါကျရင်တိတာလားဆိုတာမတိတာဘူး။ဒါပေမဲ့တကယ်ကြီးတဲ့ application ရေးလာတဲ့အခါကျရင်အဲ့ဒါတွေကအရင်တိတာလာလိမ့်မယ်။အဲ့လို practice မျိုးကိုဟိုရစေချင်တာနော်။ဟိုဒီကောင်က MVP ပေါ့နော်။ MVP မှာဆိုရင်ဟော data အောက်ကတော့ပါလဲဆိုတော့ကျွန်တော်တို့က test ဆိုတာပါတယ်။ test ဆိုတော့ကျွန်တော်ကမှဟော to do test နော်။ဒါentity ပေါ့နော် entity model ပေါ့ model မှာဆိုရင်သူကဒီ data အကောင်လေးဒီဒါ model layer အကောင်လေးအကုန်လုံးပေါ့အဲ့မှာပါပါလဲဆိုရင် local ပါမယ် remote ပါမယ် DAO ပါမယ် repository ပါမယ်ပေါ့
ไอ้มาลูกตรุตั้วได้ปုံมันจิโอ้ยsorry อะไรเออบ่รู้บ่ยังฮะอ๋อดีกว่าดีกว่าขนาดมาเจอเลยเฮ้ยค่ะเนี่ยนี่ยังดีครับโปรเจกต์อะไรถ่ายมั้ยเนาะโอเคอ่ะเลยเนาะคร่า generally โค้ชก็ไปเปล่าไล่တော့เส้นပြည်ล่ะနောက်ကြရင်အကုတ်ကိုသွားကြည့်ပါเนาะဒီကနေ့ပတ်သက်ပြီးတော့စာတော့ရေးပေးဦးမှာစာနဲ့ရေးတဲ့အခါကျတော့ဗစက်နဲ့ပြောရတယ်ချိုးကိစ္စတွေမှာဒီတေးပြောလို့ရရင်ရှိတယ်เนาะဗစက်ကတော့လက်တန်းပြောရတာဖြစ်တဲ့အတွက်မှတ်မင်းကျန်ခဲ့တာပဲရှင်းကောင်းရှင်းနိုင်တယ်โอเคเนาะโอเคတော့ MVP ကိုအတိုင်းမှာလုပ်မယ်ဆိုရင်အဓိကအပြင် contract ကြောက်တယ် contract ဆိုတဲ့အထဲမှာ MVP ရဲ့ presenter ပေါ့ presenter interface ကို contract လို့ခေါ်တာ presenter ရဲ့ view ရဲ့ model ရှိမယ်အဲ့ view model တွေကိုလုပ်ရမယ့်အလုပ်တွေ activity ပေါ်မူတည်ပြီးတော့ presenter လေးကိုခွဲပြီးတော့အဲ့ပေါ်မှာ view ရဲ့ model ကိုထားပြီးတော့အတိတ်လောက်ချဟုတ်နော်အဲ့မှာကတော့view လို့ပြောလိုက်ရင် view ဒီလေ presenter ကိုအဆက်လောက်ရမယ်။ဒါဆိုတော့ view နဲ့ presenter နဲ့ချိန်ထားအောင်။အဲ့မှာမေးစရာရှိတယ်။အဆက်လောက်ရမယ်ဆိုတော့ဒီပဲ parameter နဲ့အဆက်လောက်ရမယ်ဘာ။ဘာကြောင့် parameter ပေးပြီးတော့အဆက်လောက်တာလဲ။အထဲမှာ presenter တော့ဆောက်ရလို့မရဘူးလား။အခုပြောသေးလား။ presenter ရှိမယ်။ presenter interface ရှိမယ်။ presenter interface ကို email လုပ်တဲ့ကောင်တွေရှိမယ်။နောက်တစ်ခုက view ရှိမယ်။ model ရှိမယ်။ view ထဲမှာ presenter ကိုလုံးဝ new နဲ့မဆောက်ဘူး။ parameter ပေးတယ်နော်ဒီလိုပဲ model မှာလည်း presenter ကို new နဲ့မဆောက်ဘူး parameter ပေးတယ်။ဘာကြောင့် parameter နဲ့ပေးပြီးတော့ set လုပ်တယ်ထင်လဲ။ဟမ်ဘာဖြစ်လဲ။အဲဒီ coupling ကြောင့်ဘာလို့လဲဆိုတော့အဲထဲမှာ new နဲ့ဆောက်လိုက်ပြီဆိုရင်ဒါဒီလုံးဝ coupling ဖြစ်သွားပြီ။မင်းတို့ change လို့ရလား။မရတော့ test လုပ်မယ်ဆိုရင်လုပ်လို့ရအောင်။အဆင်မပြေတော့အသေးကြီးဖြစ်သွားပြီ။အဲ့တော့ parameter ပေးလိုက်တဲ့ခါကျရင်အဲ့ခုနက presenter ကိုအခုတော့ mock လုပ်ပြီးတော့ဆက်လို့မရအောင်လား။ရပြီးတဲ့အခါမှာလဲ parameter ဘာဖြစ်အောင် interface type ဖြစ်အောင် interface type ဖြစ်တဲ့အတွက်ဘာကိုကောင်းသွားလဲသူဒီ different implementation လို့မြောက်လားရဥပမာဆိုတော့က DAO မှာဆိုရင် interface ပေါ့အဲ့တော့တကယ် DAO သုံးကြည့်ရင်တကယ်ဒီ SQL ကနေ coordinate တဲ့ implementation ကိုပေးလိုက်လို့ရအဲ့လိုမဟုတ်ဘဲနဲ့မင်းတို့က for sure ဟိုကွက်ကို model အတူဆောက်ခြင်းနဲ့ဆိုရင်အဲ့ကောင် implement လုပ်ပြီးတော့အဲ့ release ပေးလို့မြောက်လားရပါအဲ့ဒါဒီခုနကဘာဖြစ်လဲဆိုရင် different implementation ဖြစ်သွားတဲ့အတွက်ပို့ပြီးတော့ကောင်းသွားတယ်ပို့ပြီးတော့ test လုပ်လို့ရပါတယ်အဲ့တော့ parameter ပေးတာဒီခုနကတကယ်တမ်းကဘာဖြစ်တာလဲဆိုရင်တို့ဒီ loosely coupled ဖြစ်အောင် parameter နေပဲပေးတာနောက်ပိုင်းကျတော့ဘာပိုကောင်းသွားလဲဆိုတော့ဒီ dependency injection တွေပါဒီမှာ android မှာရ library ပါရလာတဲ့အတွက်အဲ့ဒီ dependency management ကိုတော့လုပ်ဆိုင်ပြုတော့တို့ကတို့လုပ်ပေးလိုက်တယ်အဲ့တော့ခုနကကိုကပို့ပြီးတော့ဒီ object life cycle management တွေပါထည့်ရတာပို့ပြီးတော့တတ်တာသွားပေါ့နော်presenter ဘာတဲ့ဘာတာဝန်ရှိတယ်လဲဆိုရင်သူက user interaction တွေကို listen လုပ်အောင်ပဲအဲ့မှာခုနကဒါ listen လုပ်အောင်ဆက်နေပြန် user interaction ရှိတဲ့ခါကျရင် activity business logic တခုကိုလုပ်ချင်တဲ့ခါကျရင် presenter ကိုပဲလောင်းပြီး presenter ကနေပြီးတော့ model လေးလုပ်ချင်ရင် model ကိုလမ်းပြီးတော့ခိုင်းမယ် presenter မှာဘာဖြစ်မလဲဆိုရင် viewer model ကို hold ထားတယ်ဟုတ်နော်အဲ viewer နေပြီးတော့ခုနဒီ presenter ကိုတခုလုပ်ချင်တယ်ဆိုရင်ဒီဟိုတာမိုးတခု change တယ် model change နေဆိုရင် presenter ကိုပြောတယ် presenter ကနေပြီးတော့အဲ model ကိုပြန်ပြီးတော့ချင်းခိုင်းတယ်အဲ့တော့သူဒီဘယ်ကပြင်သွားနေလဲဆိုရင် presenter ကနေတစင်သွားနေ viewer model က presenter တစင်ပဲသွားတယ် okay အဲ့ generally အဖြစ်တော့ view နဲ့ presenter နဲ့က one to one ပဲသွားလိမ့်ရှိเนาะအဲ့တော့ interface ကိုသုံးလို့ဖို့လိုတယ် need to be define implement ခုနကပြောတယ်เนาะဘာကြောင့် interface ကိုသုံးဖို့လိုလဲဆိုတော့ interface ကိုသုံးတော့မှမင်းတို့ဒီဘာရမှာလဲဆိုရင် loosely coupling ကိုရအောင်ဟုတ်ပြီနော် enough ဟဲ့ကိုတော့တော့မှ lucy coupling ရမယ်ဆိုရတဲ့ပြန် different implementation ပေးနိုင်မှာ different class တွေနောက်ချိန်မှာအများကြီးထုတ်လို့ရတယ်ခုနကကျွန်တော်ပြောတယ်local database ကနေ local database ဆိုရင် DAO ဆိုရင် local database ကနေ direct သုံးတဲ့ကောင်ဒီပေးလိုက်လို့ရတယ်လို့ quark ကို mock လုပ်ပြီးတော့အဲ့ခါကိုပေးလိုက်လို့ရတယ်အဲ့ဒါကို interface မဟုတ်ဘဲနဲ့ yoyo concrete class ထားမယ်ဆိုရင်အဲ့လိုလုပ်လို့ရတာမရဘူးဟုတ်ပြီနော်အဲ့တော့အဲ့ရောက်မှတော်နေရအဲ့နေမှာ interface ကိုသုံးတာအဲ့ခုနကပြောစီပြောချင်တာကဒီ architecture pattern တွေဖြစ်ဖြစ်ဒီ design pattern တွေဖြစ်ဖြစ်နားလည်ဖို့ဆိုရင်မင်းတို့ကဘယ်ဆုံးဘာကိုလေ့လာနားလည်ရမှာလဲဆိုတော့
ဒီဇိုင်းပတ္တန်တွေဒီဇိုင်း principle တွေ OO ရဲ့ construct တွေအကုန်လုံးကိုတည်ချာချာနားလည်တဲ့ဟိုဘာကြောင့်လဲဆိုတော့ abstract ကဘာကြောင့်သုံးတာလဲ interface ကဘာကြောင့်သုံးတာလဲ public API ဆိုတာဘာ၄လဲ dimeter law ဆိုတာဘာ၄လဲအဲ့အားတွေကိုနားလည်တော့မှသာတယ်ဒီပတ္တန်တွေကဘာကြောင့်သုံးလဲဆိုတာကိုနားလည်မှာမဟုတ်ဆိုရင်သူက interface သုံးလဲသူဘာလို့ interface သုံးလဲလို့ကိုက interface သုံးတာပဲရှင်းတကယ် actually understanding ဖြစ်မှာမဟုတ်ဘူးအဲ့တော့ကိုကလည်းလောက်ရတာဒီသူခိုင်းတဲ့တိုင်းလာလုပ်နေတာပဲတကယ်ပုံစံကကြားမလားလို့မေးတဲ့ခါကျရင်ပုံစံမကြားနိုင်တဲ့ခြေအနေရှိတယ်โอเคအဲ့တော့နားလေလောက်တာပိုကောင်းတော့အဲ့တော့သူကဘာရော interface သုံးလဲဆိုရင်ဒီနေရာမှာဘာရောဖိတာ interface ကိုသုံးခိုင်းတာလေ interface ကိုသုံးရတော့ဘာကောင်းတရားမှာပါ interface ကိုမသုံးဘဲနဲ့ concrete class ကိုသုံးမယ်ဆိုရင်ဘာတွေစိုးစိုးဖြစ်နိုင်တယ်လဲဒါတွေကိုစဉ်းစားဖို့လိုတယ်ဒါမှကိုယ့်ရဲ့ knowledge ဆင်မြောက်တက်လာမှာမဟုတ်ဆိုရင်တော့ဒီပေါ်တဲ့တိုင်းလို့ interface သုံး interface သုံးတာအဲ့လိုဖြစ်မှာโอเคနော် present ကဘာရတောင်းရှိလဲဆိုရင် all the background test တွေတောင်းမရှိ background test ဆိုတော့ဒီ federal first တို့တာမျိုးဒါမျိုးတွေတော့ဟို present အလုပ်တော့နော် modern နဲ့ view နဲ့ကသူတို့ချင်းချင်းက connect လုပ်လို့ရမရအောင်ဘာကြောင့်ကိုအဲ့လိုမျိုး connect လုပ်လို့မရအောင်ခွဲထားရလဲ test လုပ်လို့လွယ်အောင်နော် independently test လုပ်လို့လည်းရအောင်နောက်တစ်ခုက exchange လုပ်လို့အဲ change test လုပ်လို့လည်းရအောင်နောက်တစ်ချိန်မှာဒီ view ကိုဘယ်တော့မှမကြိုက်တော့ဘူးပထမက fragment နဲ့ရေးထားတယ်sorry ဘာမှ active နဲ့ရေးထားတယ်။နောက်ကြအောင်မကြိုက်ဘူး fragment နဲ့ရေးမယ်။အဲဆိုရင်ခုနက MVC မှာဆိုရင်ဓာတ်ရိုက်ချင်းလို့ကမလွယ်ဘူး။ဘာလို့လဲဆိုတော့ coupling ဖြစ်နေလို့။ MVP မှာဆိုရင်ခုနက MVP ရဲ့ interface ကို implement လုပ်တာနဲ့ချင်းလို့လွယ်တယ်။ whole log က react ကသူ့ရဲ့ဟောပေါ့ core engine ကိုပြန်ပြင်တယ်။ fiber ဆိုပြီးတော့သုံးပြီးတော့ပြင်တယ်။ပြင်တဲ့အခါမှာသူတို့ရေဘယ်လိုပြင်လဲဆိုတော့သိလား။မသိဘူး။ core engine ကိုသူတို့က copy ပြင်လိုက်တာကွာ။ဒီ rendering ဒါဘာလာမသိထားကိုလည်းသိတာမသိတာဒါပေမဲ့ဟိုမော်တကယ်အဓိကကြားတဲ့အပိုင်းတစ်ပိုင်းကို copy ပြင်လိုက်တာအဲ့တော့အဓိကတကယ်အပိုင်းပိုင်းကိုဘာလို့ copy လို့ copy ပြင်ပြီးတော့ဟိုရှိတဲ့ existing ဒီ react နဲ့လည်းလုံးလုံးနိုင်ရမယ်အဲ့ဒါဒီကတော့ဘာလို့လဲဆိုတော့တို့ဒီ interface ပေါ်မူတည်ပြီးတော့ရေးထားလို့အဲ့လိုမေးရချင် JavaScript မှာ interface ဆို construct တော့မရှိဘူးဒါပေမဲ့ခုနပြောတဲ့ဘုံလက်ခံရမယ်ဆိုတော့ interface ကိုရေးထားပြီးတော့တို့က test တုတ်တဲ့အတွက် TDD နဲ့သုံးပြီးတော့ unit test ဆိုတာနဲ့အတွက်တို့ရဲ့အလုပ်တွေဒီ correctly work ဖြစ်မယ်ဆိုတော့သူတို့သိနိုင်တာကိုကကိုကငါတို့လာရေးမယ်ဆိုတော့တော်တိုင်ပတ်မကိမ်းမယ်ရှေ့ကကုန်းနဲ့နောက်ကုန်းနဲ့တော့တော်တော်ဟိုကုနဲ့လုတ်ဖို့တော့ light လုတ်ပါမကိမ်းမှရှိဒါဒီကုနောက်ပါကွာပါလဲဆိုတော့ဒီ design ဘိုင်းရ architecture ဘိုင်းရသူတို့အဲ့လို think လုပ်ထားလို့နောက်ပိုင်းမှာသူတို့ change လုပ်တဲ့ခါမှာသူတို့ change လုပ်ရဆိုတဲ့သဘောရှိတယ်အဲ့ကိုကလည်းကိုလည်းရတဲ့ခါကျရင်ဒီခြားနေရာမှာအဲ့လိုမျိုး changes လုပ်လို့ရအောင် adapt လုပ်လို့ရအောင်သူတို့လုပ်အောင်မယ်ဆိုတာမျိုးစဉ်းစားပြီးတော့လုပ်အောင်နော်အော်ဒီကဒီမှာသူ key ရမှာတော့ဟိုဒီ error architecture ကို key ရပေးတာရယ် sample ထဲမှာဒီ to do app ကိုကျွန်တော်တို့သွားကြည့်လို့ရတယ်เนาะဒီ powerpoint site ကိုလည်းတင်ပေးမယ်အော်ကိုကဒီအောင်သွားကြည့်ခြင်းတယ်ဆိုတော့အဲ Google sample ဆိုပြီးတော့ Google architecture pattern ဆိုပြီးတော့ရိုက်လိုက်ရင် Google မှာရိုက်လိုက်ရင် key ရမှာရှိတယ် key ရမှာတခြား example လည်းအများကြီးရှိတယ်အော်အောက်ပြောချင်တာကတော့အဲ့ example တွေကိုပါလေ့လာထားရင်တော့ပို့ပြီးတော့အစံပြင်းမယ်လိလာရတာကတော့ကျွန်တော်ပြောတဲ့ဒီဘာကြောင့်အဓိကတော့ဒီပတန်ကိုသုံးတယ်ဆိုရင်ဒီပတန်ကဘာကြောင့်သုံးတာလဲ individual component တွေလိလာအဲဒီ draw တစ်ခုချင်းစီကိုလိလာ presenter ကဘာလုပ်လဲ viewer ကဘာလုပ်လဲ model ကဘာလုပ်လဲ view out မှာဘာတွေပါအောင်မှာလဲ model out မှာဘာတွေပါအောင်မှာလဲပြီးရင်သူတို့ interaction တွေကဘယ်လိုရှိသလဲဘာကြောင့်အဲ့လို binary လဲပြီးရင်သူတို့အဲ့ဒါကတော့ design level ရာလိလာတာပေါ့နောက်ပြီးတော့မှ code level ရာသူတို့ code ကိုဘယ်လိုခွဲထားတာလဲအခုတော့သူတို့ရောက်နေတဲ့ data ဒီဘာလို့ဆိုချင်တာလဲ repository ဒီဘာကြောင့် local network နှစ်ခုခွဲထားတာလဲဘာကြောင့် interface တွေသုံးထားတာလဲအဲ့ဒါတွေကိုလိုက်ပြီး question ရှုပြီးတော့ကျွန်တော်တို့ကသူတို့စီက design ကိစ္စတွေကိုလမ်းလောက်အောင်အဲ့တော့MVP ရဲ့ advantage ဆိုရင် clear separation ဖြစ်တယ်เนาะ responsibility clear separation ဖြစ်တယ် modularity ဆိုတာဘာပြောတာmodularity ကိုဘယ်လိုနားလည်လဲ။ဟေးဟောကြည့်ဖြေနေ။သူကသူတီချာယက်တီနိုင်တယ်။အဲတီချာအလုပ်လုပ်နိုင်တယ်ဆိုတာ modularity ကောင်းတယ်လို့ပြောတာ။အခုပြတော့ပေါ့လား။ဟိုက component တစ်ခုကအဲတခြားအရာတွေကိုရိုင်းမမီကိုပဲနေသူကသူတီချာယက်တီနိုင်တယ်။ခုနလုပ်မယ်ဆိုလဲ where define interface နဲ့ခုနလုပ်နိုင်တယ်ဆိုရင်အဲ့ဒါဒီ modularity ကောင်းတယ်လို့ပြောတာ။မဟုတ်ဆိုရင် modularity မကောင်းဆိုရင်ဒါသည်သူတို့တရားရမတည်နိုင်ဘူးပြန်ပြီးသုံးလို့အဆင်မပြေဘူးတော့ပေါ့လားအဲ့ဒါဘာကြောင့် modularity ကောင်းသွားတာလဲ MVP ကနေပြီးတော့နော် media ပေါ်မူတည်ပြီးတော့ဓာတ်ခံပြီးတော့ independently ဖြုတ်ချတက်ချလို့လို့ရတယ်
ရတဲ့အတွက်အဲ့ဒါဒီပါပဲလို့ဆိုရင် module ကောင်းလာရဲ့အကြောင်းရင်း ease of testing ဘာကြောင့် testing လွယ်သွားရလဲ interface ပေါ်မူတည်ပြီးတော့ထားတယ် presenter ပေါ်မူတည်ထားတယ် tightly ကပဲမဖြစ်ဘူးအဖြစ်တဲ့အတွက် individual view model ဒီ presenter ပေါ်မူတည်ပြီးတော့ပဲ test လုပ်လို့ရတဲ့အတွက်ဒါဒီ unit testing ကပို့ပြီးတော့ကောင်းသွားတယ်လို့ပြောမှာ okay နော်မကောင်းတဲ့အချက်အဲ့ဘာလို့လဲဆိုတော့ human mouth က interface ကြီးလိုတယ်interface လို့ဆိုတော့ contract တွေရေးရအောင် personal contract တွေလိုက်ရေးရเนาะဒါတော့ code level ရရှိဟောဒီ interface တခုချင်းစီကဒီ day လိုက်ပြီးတော့ရေးရတယ်အခုတော့ဘာဖြစ်စဉ် reset တွေအများကြီးဖြစ်နိုင်တယ် code site ကနည်းပိုပြီးတော့ကြီးလာနိုင်တယ်အဲ့ဒါက code site ပိုကြီးလာပေမဲ့တကယ်ကအဲ့ဒီ disadvantage လို့ပြောရမှာဆိုတော့ maintain လုပ်လို့ကောင်းမယ်ဆိုရင်ဒါဒီ disadvantage တွေမှာနည်းနည်းကလပ်လုပ်လို့ရအောင်เนาะကောင်းတာကတော့ဒီလုံးမှမရရင်တော့ပိုကောင်းတာပေါ့เนาะအဲ့တော့ဟာဗာလဲနင်းစိုးစကားတခုရှိတယ်ဒါအာ good programmer တွေကကောင်းတဲ့ code တွေရေးရတဲ့အဲ great programmer တွေကြတော့ code တွေကိုဟိုဘယ်လိုကောင်းမလဲဆိုတော့ပိုပြီးစမတ်ကြအောင်ရေးရပေါ့ key programmer တွေကြ code တွေကိုလိုက်ဖြတ်တယ်ဆိုလားပဲအာမရှိနေတာတကယ်ပဲဘာလို့ဆိုတော့ refactoring လုပ်တဲ့ခါကျရင် code တွေကမလွတ်တဲ့ code တွေဒီ clean ဖြစ်သွားတဲ့ခါကျရင် code တွေကပို့ပြီးကျော့သွားတယ်အဲ့တော့ code ကိုပို့ပြီးတော့ကျော့အောင်ရေးနိုင်တယ် clean ဖြစ်အောင်လုပ်နိုင်ပြီဆိုရင်ဒါဒီကောကူကြီးလေပဲလို့တော့သူများမပြောပြောပြောကောကူတက်မှလည်းတော့ဟောအားနေရားနေဘာမှမလုပ်ဘဲတော့ထိုင်လောက်ဖြတ်မနေတော့ဟာခုနက MVP မှာလို့ဒီပြဿနာပါလဲဆိုတော့ presenter ကအလုပ်အရင်များတယ်နော်အလုပ်အရင်များရယ်ဆိုတော့သူကအဲ view ကိုလည်းအတိတ်လောက်ရတယ် model လည်းအတိတ်လောက်ရအဲ့လိုဖြတ်တယ်အဲ့တော့ခုနကဘာလုပ်လဲဆိုတော့အဲ့ဒါမျိုးကို handle လုပ်ဖို့အတွက်နောက်ပိုင်းမှာ Google ကအဲလိုကတဲ့နှစ်အနေငယ်ရထင်တယ်နော်ဒါတော့ကိုလေးတခြားသိမသိတော့ architecture component တွေလိုက်ထည့်လိုက်တယ်အဲဒါဘာလဲဆိုရင် view model လို့ lift data binding လို့ထည့်လိုက်တယ်နောက်တစ်ခုက reactive programming ဆိုတာခက်စားလာတယ် reactive programming ဆိုတာကြားဘူးလားကြားဘူးတယ် okay လက်ကလေးပိုင်းထောင်းပါဦးဟာ okay အဲ့တော့ဘာ reactive programming ကဘာကောင်းလဲဆိုတော့မင်းတို့ excel သုံးဘူးလားသုံးဘူးတယ်နော် excel မှာ formula ရေးလို့ရတယ်ဒီဘက်ကမှာ price into ဒီဘက်က quantity equal to ဘက်က total အဲ့မှာ total change ရင်ဖြစ်ဖြစ် price change ရင်ဖြစ်ဖြစ်ဒီဘက်က total မ change ဘူးလား change တယ်အဲ့တော့ခုနကဘာပြောလို့ဆိုရင် price နဲ့ delivery ကအဲ့ဒါကို reactive ဖြစ်တယ်လို့ပြောတာ reactive ဖြစ်တဲ့ delivery ကတော့တုံ့ပြန်တာပါဘာကိုကလက်လုပ်စရာမလိုနော် तू က automatic လက်လုပ်ပေးနေအောင်ဒါ reactive ဖြစ်တယ်လို့ပြောတာဟုတ်ပြီနော်အမကိုကဟိုကိုလိုပေါ့ကွာကိုကပြောအားရပါပြောရင်တော့မေးလိုက်ရင်ဘာမှမပြောအဲ့ reactive မဟုတ်ဘူးဟာ proactive ဖြစ်နေရဟုတ်လားအဲ့တော့ကတော့ကွာပြောလို့အေးဟုတ်ပြီဟုတ်ပြီဘာပြောစစ်ကောင်းအောင်လို့အဲ့ပြောရတာ reactive ဖြစ်တာပေါ့အဲ့တော့ကတော့ဘာဖြစ်လဲဆိုရင် reactive programming ရဲ့ paradigm ကဘာလဲဆိုတော့သူက data chain တာနဲ့မင်းတို့က view ကိုလိုက်ပြီးတော့ဟိအောင်ရေးမင်းတို့ chain တော့လို့ပြောကြမလို့ပဲနဲ့ဒီသုံးကောင် view ပါလိုက်ပြီးတော့ဒီခါလေ notify လုပ်လိုက်တဲ့ကိစ္စအောင်အဲ့ဒါကို reactive programming လို့ခေါ်တယ်အဲ့တော့မင်းတို့ကအများကြီးလိုက်ပြီးတော့ရေးစာမလို့တော့အဲ့တော့ပို့ပြီးတော့ဟို smooth ဖြစ်သွားတာပေါ့ဟိုဘေကောင်ချင်းနေဆိုရင်ဘေကောင်လိုက်ချင်းဆိုလို့ကြာမလို့အဲ့တော့ reactive programming က basically မှာဘာကိုအခြေခံထားလဲဆိုတော့ observer observable pattern ကိုအခြေခံထားတာအဲ့တော့အဲ့ reactive programming ကိုနားမလည်ခင်မှာ observer ဆိုတဲ့ကောင်ကိုအရင်ဆုံးနားလည်အောင်လုပ်အောင် observer ဆိုတော့ဒီ data တစ်ခုချင်းနေဆိုရင် subscribe လုပ်လိုက်အဲ့တော့သူ event ကို event လို့ notify လို့တဲ့ခါကျရင်ဟိုကောင်ကြီးကချင်းအောင်တိအဲ့တော့အဲ့ဒါကို automatically ဖြစ်သွားတဲ့ခါကျတော့ reactive programming ဆိုပြီးတော့ဖြစ်တာအဲ့တော့နောက်ပိုင်းမှာအဲ့ reactive programming framework ဒီဒီ Java ကို Android ကိုဒီ PHP ပတ်တွေမှာအကုန်သုံးကြတယ်။အေး mobile Java ဆွဲမှာဆိုရင် Angular မှာဆိုရင်သုံးတဲ့ကောင်တွေဒီ agent core တွေဒီသူတို့က reactive programming နဲ့ပဲလာတယ်။ RS နဲ့ပဲ RSJS နဲ့ပဲလာတယ်။အခုတို့လိုတမန်အဖြစ်ကျေစွန်နေပါရင် reply ပြန်ပြန်တော့ promise တွေပါရင်ရင်းတော့ Angular 1မှာတော့ promise return ပြန်တယ်။ဒီ do နောက်ပိုင်းဟာတွေကဒီ RSJS နဲ့ဒီ observable တွေပဲ return ပြန်လာတယ်။creative string တွေပြန်လာပြန်လာတော့ကိုတို့ကအားတွေကိုပေါင်းပြီးတော့လုပ်လို့ရတယ်။ဒီမှာ data က chain နဲ့ဆိုတာ ਨੇ ကိုတို့က view ကိုလိုက်ပြီး change ကြမှာမလို့ဘယ်နဲ့ view ဒီ automatic notification ဖြစ်ပြီး notify ဖြစ်ပြီးတော့သူကသူ appropriately runner ပြန်လုပ်နေ။အဲ့တော့ကိုတို့ကဟိုလိုက်ပြီးတော့ sync လိုက်လို့ဆရာမလို့ဘောပေါ့။ဥပမာတစ်ခါမှဘယ်လိုလဲဆိုတော့ဥပမာ data တစ်ခု chain နဲ့ဒါပေမဲ့ data ကိုပြရတဲ့ပုံစံက3မျိုးလောက်ရှိရဆိုပါဆို။မင်းတို့ကဘယ်နှခုလောက်ရေးရမလဲ။3မျိုးလောက်လိုက်ပြီးတော့ notify လုပ်နေရမယ်။ reactive programming နဲ့ဆိုရင်နော် subscribe ရလိုက်တဲ့ခါကျရင် DRA change လို့ပြောတဲ့ခါကျရင်သူ့အတူ automatically ပြန်ပြီးတော့ render လုပ်တဲ့ခါကျတော့အဲ့အရာတွေကတက်တာသွားတော့အခုတရှိသုံးနေတဲ့ approach ကကွာ pull approach pull ဆိုအောင်မှာ data change နေဆိုရင် data change တာကြည့်ပြီးတော့အဲ့ဒါကိုဖားပြီးတော့ fetch နေတာ fast လုပ်နေတာဟော reactive programming ညာ push approach ဆိုတော့ data change နေဆိုရင်ဘက်ကလာပြောလိုက်
အဲ့အဲ့လိုနေတဲ့သွားတာအဲ့ဒါကို create programming လို့ခေါ်တယ် lift data binding လို့ပြောလို့ဆိုရင်တော့ android မှာအားကြီးကြပါလေသုံးလို့ရတယ်သုံးလို့ရပြီးတော့အဲ့ MVVM MVP ကခုနပြောတဲ့ presenter ဒီသူ့ရဲ့အလုပ်ဒီအရင်များတယ် model လည်းသူထိန်းရတယ် view လည်းထိန်းရတယ်ဆိုတော့ဟို model ချိန်ရင် view လည်းလာပြန်ချိန်ရတယ်ဟောအဲ့တော့ view ကိုဟို manually update လုပ်နေရတယ်အဲ့ပြဿနာကို cover လုပ်ဖို့အတွက်က MVVM ကိုထည့်လိုက်တယ်။အဲ့ MVVM ဒီကနော်ပါဆိုရင် model view view model သူဒီ view model လေးပေါ်တယ်။အဲ့ view model ကဘာလဲဆိုရင်ကနော် model တော့တည်တယ် view တော့တည်တယ် view model ကဘာလဲဆိုရင် model နဲ့ observer ပဲတုတ်ထားတာ။ model ကို observer ပဲနေထားတာ။အဆိုရင်ဒီပေကဒီ view model ရဲ့နောက်မှာ model ရှိ model ချိန်သွားတဲ့ view model ကနေပြီးတော့ view ကိုလှမ်းပြီးတော့အကြောင်းကြားရတယ်။ automatically ကြောင်းကြားတာ manually မဟုတ်ဘူး observer လုပ်လိုက်တယ်အဲ့တော့ကတော့အဲ့ကိုရေးထားတဲ့အခါကျရင် model ကိုချိန်တာနဲ့ view တစ်ခါတန်းပြောင်းသွားပြီ။အဲ့တော့အဲ့ကပို့ပြီးတော့အဆင်ပြေတယ်။အဲ့တော့အဲ့မှာနောက်ပိုင်းပါလာတဲ့ lift data binding ပါနဲ့သုံးတဲ့အခါကျရင်တွဲသုံးတဲ့အခါကျရင်အဲ့ MVVM ကပို့ပြီးတော့ဟိုတတ်တာပေါ့။ဒါပေမဲ့သူ့ရဲ့အားနဲ့ကြက်ကဘာဖြစ်သွားမလဲဆိုတော့သူကဟိုဒီ third party ဒီနောက်ပိုင်း architecture component တွေသုံးလို့ရတဲ့ကုန်မှာပဲအဆင်ပြေမယ်။ API level ပေါ့နော်။အဲ့ဒါတွေကိုထည့်ဖို့လို့ထည့်ဖို့လို့တော့ပေါ့။ဟို lift data binding တွေပါလေလိုသွားတယ်။ဟိုဒီနောက်ပိုင်းဒီ view နဲ့ data နဲ့တခါတန်းပိုင်းလို့ရတယ်။ဥပမာ data ချိန်တာနဲ့ဒီ UI လေးယောက်ကခါတန်းချိန်ရတာမဟုတ်။နောက်တစ်ခုကတချို့ကောင်ဘာသုံးလို့ရလဲဆိုတော့ life cycle အဝဲဖြစ်တဲ့ component တွေသုံးလို့ရတယ် MVVM မှာ။အဲ့တခြား MVVM မဟုတ်ဘဲနဲ့တခြား life cycle အဝဲဖြစ်တဲ့ကောင်လည်းသုံးလို့ရတယ်။ဒါပေမဲ့ MVVM သုံးတဲ့အခါကျရင်ပို့ပြီးတော့ smart ပို့ဖြစ်တယ်။ life cycle အဝဲဆိုတော့ဥပမာဆိုဆိုဖုန်းကို rotate လုပ်လိုက်တယ်။လုပ်လိုက်တဲ့အခါကျရင် activity destroy ဖြစ်သွားတယ်။ဒါပေမဲ့အဲ့ဒါကိုတည်ပြီးတော့ဒီ observer ကနေပြန်ပြီးတော့ notify ပြန်လုပ်မယ်ဆိုရင် view ကတက်တော့ automatic ပြန်ပြီး update ဖြစ်တယ်။အဲ့တော့ MVP နဲ့ MVVM မှာခွာခြားတာဒီ view model နော် view model ဒီဘာလို့လဲဆိုရင် data ကို observe လုပ်ပြီးတော့ model ကချိန်သမျှကို view ကိုဘာလုပ်နေတာဆိုရင် automatically notify လုပ်ပြီးတော့ propagate လုပ်ပေးနေတာ။အဲ့တော့ဘာလုပ်ရလဲဆိုတော့ကိုယ်က presenter မှာရှိတဲ့ manually edit လုပ်နေတဲ့ကိစ္စတွေရပ်သွားတယ်။အဲ့တော့ကိုကပို့ပြီးတော့ရေးရတာတက်တာသွားတာပေါ့နော်အဲ့လိုပဲယူဆရတာပဲ။ Okay အဲ့တော့ကော view model မှာကတော့ဘာဖြစ်လဲဆိုတော့ဒီကောင်ဟို1 dot dot star star ဆိုတဲ့ပြေက1 2 many လို့တဲ့ပြေရเนาะအဲ့တော့ view ကတခုတည်း view model အများကြီးနဲ့ဟိုတာဖြစ်နိုင်တယ်အဲ့ခုနဆိုရင်တဲ့ပြေကအာကိုတို့က composite view တခုရှိတယ်ပေါ့ view တခုတည်းကရှိတယ်ဒါပေမဲ့ view model အများကြီးက data အများကြီးချိန်လို့ပြောင်းနိုင်ဖြစ်နိုင်တယ်ဥပမာ data အများကြီးကို agree လုပ်ပြီးစုပြရဲဆိုပါဆိုပြရဲဆိုရင် data ဆိုတစ်ခုချိန်ရင်ဒီ view ကမချိန်ရမှာချိန်ရမယ်အဲ့ဒါမျိုးတွေဒီ view model ကသုံးလို့ရokay အဲ view model က data ကို subscribe လုပ်လာတယ် subscribe လာဆို data model ချိန်တဲ့ခါကျရင်သူဒီ view ကိုလှမ်းပြီးတော့ဟို automatically ထောင်းကြလိုက်အဲ view model လောက်ပို့တဲ့ခုနကဘာလို့လဲဆိုတော့ android မှာဒီသူသုံးရမယ်ဒီ library တွေယူသုံးလို့ရတယ် view model package တို့ observable ခါတွေသုံးလို့ရမယ်ဒါပေမဲ့ MVVM ကိုမင်းတို့သုံးမယ်ဆိုရင်ဘာလို့လာမလဲဆိုတော့အကောင်းဆုံးက reactive programming ကိုအင်းလုံးလေ့လာပြီးတော့မှ MVVM ကိုလည်းလေ့လာဖို့ဆင်ပြေမယ်နောက်တစ်ခုက reactive programming ကိုမလေ့လာခင်မှာဘာကိုလေ့လာဖို့လိုလဲဆိုတော့ observer observable design pattern ကိုလေ့လာဖို့လိုတယ်။အဲ့တော့မှဒါလည်း MVVM ရဲ့ concept ကိုသေချာနားလည်မှာ။မဟုတ်ဆိုရင်ခါကျော်ပြက်လိမ့်မယ်။ဟောပါတော့တယ်နော်။အဲ့တော့ MVVM ကဘာလို့လဲဆိုရင်ကျွန်တော်က user ကအဲ view model ရဲ့ method ကိုခေါ်လိုက်တယ်။အဲ view model ကဒီ state ကို manage state change လိုက်တယ်။ change ပြီးရင်သူဒီ view ကိုလမ်းပြီးတော့model ကိုလမ်းပြီးတော့observer view ဖြစ်နေတဲ့ back လုပ်တယ်ပြီးရင်အဲ model ကချိန်းသွားတဲ့အတွက် observer view ဒီ view ကိုတစ်ခါတန်းပြီးတော့ notify ပြန်ဖြစ်တယ် notify ဆိုတာခေါ်လိုက်တဲ့ခါကျရင် view ဒီ automatically runner ပြန်လုပ်အဲ့တော့ပို့ပြီးဆင်ပြတာပေါ့မြင်တော့ပြောရမယ်ဆိုရင် custom တူတာဘာနဲ့ရှိမလဲဆိုတော့ angular မှာ angular 1မှာ two way data binding သုံးမူလားသုံးမူတယ်သုံးမူတယ် okay အေးကတော့ဟင်းတော့ကောင်းလေးပါအဲ့တော့အဲ့ပုံစံနိုင်မယ်အဲ့တော့ဒီဘက်ကတစ်ခုချိန်းသွားရင်ဒီဘက်က model တစ်ခုချိန်းသွားဘက်က view ဒီ automatically update လုပ်သွားတဲ့ပုံစံဖြစ်သွားမှာအဲ့တော့ကျွန်တော်ကဒီ think လုပ်တဲ့ခါကျတော့အများကြီးလိုက်ပြီးတော့ဒီကောင်ပြောင်းသွားရင်ဘယ်ကောင်ချိန်းမှာလိုက်ပြောကြမလိုတော့ဘဲနဲ့သူ့အတူသိပြီးတော့ reactive ဖြစ်အောင်လိုလိုရသွားတယ်အဲ့ဒါဒီသူ့ရဲ့အားလာချက်ဖြစ်မယ်เนาะအဲ့တော့မေးစရာရှိတာကဘယ် pattern သုံးအောင်လဲဆိုပြောတဲ့ခါကျရင် MVP ရှိတယ် MVVM ရှိတယ်အဲ့တော့လက်ရှိ android တမားတွေကတော့ MVP နဲ့ MVVM နဲ့ကိုသူကတုံးနေကြတယ်။ချို့ကလည်း MVVM ကိုကြိုက်တယ်။ချို့ကလည်း MVP ကိုကြိုက်တယ်။နော်အဲ့တော့ MVVM တော့ဘာလို့ကြောက်လဲ MVVM ကြတော့နည်းနည်းလေးပို့ပြီးတော့
ဟော performance တွေပိုင်းမှာနည်းနည်းလေးလိုက်ရတာမျိုးရှိတာပေါ့အဲ့တော့ကိုယ်ရေရွှေရှင်းတော့တုံးကျင်တယ်ဆိုရင်တော့ IVP တောင်းတယ်တုံးလို့ရတယ်အားမို့ရ automatic တွေအလုံးဖြစ်ကျင်တယ်ဆိုရင်တော့ IVVN ကိုတုံးတယ်ခုနကအဲ့ဒီဒီ pattern တွေဖြစ်တဲ့အတွက်လင်းနေဓာတ်ထည့်လို့ဆရာတော့မလို့ legend လို့မဟုတ်ခေါင်းဟောဒါပဲတုံးမယ်ဒါပဲကြိုက်မယ်ဆိုတော့လို့ဆရာမလို့အဲ့တော့ကိုဖြစ်စေချင်တာကတော့ကိုကကိုလုံးမဲ့ application နဲ့အဓိကကကိုသုံးမဲ့ကောင်ဒီဘာပိုကောင်းတာလဲနောက်တစ်ခုကဘာကြောင့်ကောင်းတာလဲတကယ်ကောင်းတာဟုတ်ရဲ့လားကိုယ့်ရဲ့ use case နဲ့ကိုက်သလားဟုတ်ပြီလားကိုယ့်ရဲ့ use case ကကွာ data changes လုပ်တာရင်ရမ်းများတယ် view အရေးလိုရရမ်းများတယ်ဆိုရင်မင်းတို့ကောင်က LVVN ကိုသုံးတာဒီမျိုးတွေကိုက်တယ်ဘာလို့ automatically edit လုပ်တာဟုတ်ဟုတ်တယ်မလားအဲ့တော့ data source ရမ်းချင်းတာများမရှိဘဲနဲ့ဆိုရင်တော့အဒီဒီ interaction ရမ်းနေတာကောင်းနေဆိုရင်တော့ LVV နဲ့ LVV သုံးမယ်ဆိုလဲရတယ်အဲ့တော့ကွာဒါတော့ကွာကို trick off လုပ်ပြီးတော့ရေးပေါ့ကောင်းတာကတော့အကုန်လုံးတည်ပြီးတော့သုံးနိုင်တယ်ဆိုတော့ပိုကောင်းတော့အဲ့မသုံးနေဆိုတာလေကိုယ့်ရဲ့ use case နဲ့ကိုက်သလားဆိုတော့ကြည့်ပြီးတော့သုံးတာပို့ပြီးတော့အဆင်ပြေနော်အဲ့တော့ MVVM မှာဘယ်လိုသွားလဲဆိုတော့UI event တွေဖြစ်သွားတယ်ဆိုရင် view model ကိုသူကလမ်းပြီးတော့ချောင်းကြတယ်အဲ့မှာ view model ကနေပြီးတော့ model changes ကို model ကိုလမ်းပြီးတော့ subscribe edit လုပ်လိုက်တယ် model edit လုပ်လိုက်တယ်ပြီးရင်ရလာတဲ့ကောင်ကသူက view model တစ်ခါတန်းပြီးတော့အတိတ်ပြန်လိုက်တယ်။ဒါပေမဲ့ MVP နဲ့ presenter နဲ့ဘာကွာသွားလဲဆိုတော့ presenter ဒီ manually edit လုပ်ရတယ်။နောက်ကပြတယ်နော်။ manual edit လုပ်ရတယ်။ဒါပေမဲ့ model view model မှာအဲ manual edit လုပ်ကြမလို့ပဲနဲ့ model change သွားတာနဲ့ view သူနဲ့ဆက်ဆက်နေတဲ့သူဟိုချိန်ထားတဲ့ subscribe တွေ view ဒီ automatically တည်ပြီးတော့ runner လုပ်နိုင်တယ်။အဲ့ဒါဒီသူ့ရဲ့အားသာချက်ပဲ။အနောက်တော့ကသူ့ရဲ့အားနဲ့ချက်ပါပဲလဲဆိုခုနကပြောတဲ့ algorithm architecture pattern တွေလိုးလာတယ်လစ်ဒေတာဘိုင်းနေတွေလိုးလာတယ်အဲ့ဒါရှိတော့မှတကောင်ကတွဲသုံးလို့ရမယ်မဟုတ်ဆိုရင်တွဲသုံးလို့မရဘူးအဲ့တော့ MVVN သုံးမယ်ဆိုရင်ဘာနဲ့ family ဖြစ်တဲ့လဲဆိုတော့ IS Java တို့ဘာနဲ့ family ဖြစ်ထားတာဒီလစ်ဒေတာဘိုင်းနေတွေဘိုင်းနဲ့ architecture component တွေဘိုင်းနဲ့ family ဖြစ်ထားတာဒီကိုအတွက်လိုးတယ်တကယ်လို့ MVP သုံးမယ်ဆိုရင်တော့ Android architecture component တွေဘိုင်းအများကြီးသိသိစရာမလိုဘူးအဲ့တော့ကိုကကိုအခြေအနေနဲ့ကိုကြည့်ပေါ့ဟုတ်ပြီနော်အားလုံးသိထားတော့အကုန်လုံးအကောင်းဆုံးပေါ့အဘိဗိနေသုံးမယ်ဆိုရင် view model က presenter ကို middle layer မှာ raise လုပ်ရတယ် presenter ကြောင့်ကတော့ဘာလို့ဆိုရင် view နဲ့အဲ view ကို hold ထားတယ် hold ထားဆိုပြန် view ကို presenter ကဒီလုံးဝတိနေလို့ပြော directly တိနေတာ view model မှာတိလားမတိဘူးဘာလို့လဲဆိုတော့ subscribe တာပဲရှိတယ် view model ကသူ့လား subscribe လို့အဲ့တော့ view model တစ်ခုမှာ view တွေအများကြီးထွက်နေတာဖြစ်နိုင်တယ် view model တစ်ခုနဲ့ view တစ်ခုဒီ view model အများကြီးကို subscribe တာလည်းဖြစ်နိုင်တယ်အခုပြောသေးလားအစောပိုင်းအစောပိုင်းပဲကောင်းလူစတီကာပလင်းပို့ပြီးတော့ပို့ဖြစ်သွားတယ်ဟို dynamically ပါထည့်လို့ရတယ်ဆိုသဘောရောက်နော် personal ကျတော့ static relation ပဲချိန်လို့ရတယ်ဒီ MVVM မှာကျတော့ observer ပဲကိုသုံးထားရတဲ့အတွက် dynamically အမှပထမဆုံးက view တစ်ခုဒီ view model တစ်ခုပဲချိန်ထားတယ်နောက် runtime မှာနောက်တစ်ခုထပ်ချိန်ခြင်းလဲရတယ် observer observer ဖြစ်တဲ့အတွက်ဒါ arrays နဲ့ copy ထည့်လိုက်လို့ရတယ်အဲ့တော့သူတို့ဒီဘာဖြစ်လဲ dynamic elastic ပို့ဖြစ်တယ်လို့ပြောတာအဲ့တော့ပို့ပြီးအဆင်ပြေတာပေါ့နော်ဒီ presenter update the view using classical way presenter ကတော့ manual method ခေါ်ပြီးတော့ dot update ဆိုပြီးတော့ခေါ်တဲ့ method နဲ့အသုံးနဲ့ပေါ့ဒါပေမဲ့ view model ကကြတော့ data string ကိုဆက်လို့ data string ဆက်လို့ဆိုတော့ခုနက observer string အနေနဲ့ပို့လိုက်တာ observer string နဲ့ပို့လိုက်ဆိုရင်ဟိုဘက်က view က i string ရောက်တာနဲ့သူဒီသူ့ရဲ့ကောင်ကိုဟို logic ကို UI logic ကို render ပြန်လုပ်ဟုတ်မလားအဲ presenter မှာ view ကကြတော့ one to one relationship ဖြစ်တယ်အဲ့ဒါဒီ tightly ကပဲဖြစ်တယ်ဘယ်ကောင်ကကြတော့ one to many အများကြီးလုပ်လို့ရတယ် view model က view ကဘယ်သူကသူ့ကို listen လုပ်နေလဲဆိုတာသိစရာမလိုဘူးအဲ့တော့သူဒီ loose coupling ပို့ပြီးတော့ခေါင်းတယ် okay အဲ့တော့ MVVN သုံးမယ်ဆိုရင်တော့ဘာလုပ်လဲဆိုရင်တော့ Android မှာ data binding သုံးလို့ရတယ် IIS Java သုံးလို့ရတယ်အဲ့ကောင်တွေကိုတည်ပြီးတော့class တွေနဲ့လိုက်ပြီးတော့ create လို့ရတယ်ဟုတ်ပြီလားเนาะအဲ့တော့ MVVN disbanding ရအောင်တော့ separation of concern ဖြစ်တယ် transparent communication transparent communication ဆိုတာ direct သူပြောစရာလိုလားမလို့ခုန reality programming course site ပြပဲခုနကသူ change သွားဆိုရင်သူ့ကို subscribe ထားတဲ့ account တွေအကုန်လုံးက change လို့ရတယ်အဲ့တော့အဲ့ dynamically ထပ်လုပ်လို့ကမရဘူးလားရခုနကွာ data source တစ်ခုရှိတယ် data source တစ်ခုကို bar channel ပြတာရှိတယ်ပိုင် channel ပြတာရှိတယ်နောက် histogram channel လည်းပြတယ်ခုန presenter နဲ့ဆိုရင် account တွေအသေးသေးထားတော့ပေါ့လားထပ်လုပ်လို့မရဘူး MVVN နဲ့ဆိုရင်မင်းတို့ကအဲ့အရာကိုထပ်လုပ်လို့ရ subscribe ထားတာပေါ့အဲ့ dynamically ခုနက bar channel မရှိတော့ဘူးမရှိတော့ဆိုရင် account ကို unsubscribe လုပ်လို့ရတယ်အဲ့တော့ဒီဘက်က model change သွားရင်သူ့မှာ subscribe တွေ view တွေပဲလိုက် change တော့ presenter နဲ့ဆိုရင်အဲ့လိုမျိုးရပါမရဘူး one to one way ဖြစ်နေတဲ့ fix ဖြစ်နေအဲ့တော့ကိုယ့်ရဲ့ use case မှာဒီ view ကတခုတည်းmodel view အများကြီးတုတ်ချွေတော့လုတ်ချင်တာလား dynamically ပြောင်းချင်တာလားအဲ့လိုမျိုးဆိုရင် MVVN နဲ့ပို့ပြီးတော့
တင်တော့ ISO testing ပို့ပြီးတော့ကောင်းတယ် disk binding ရကြပါဘာကောင်းလဲဘာဖြစ်လဲဆိုတော့ကျွန်တော် data binding ဒါမှမဟုတ်ရင်အခြားဟာတွေလိုတယ်โอเคအဲ့တော့ဒီနေ့အတွက်ကတော့ဒါပါပဲအားလုံးကျေးဇူးတင်ပါတယ်